ဒါကြီးကိုစတင်တီထောင်တော်မူတဲ့နှစ်မှာပဲဆရာတော်ဘုရားကြီးဟာတက်တော်20ပြည့်တာမို့ဧကမဟာပဏိတာအဘိဓဇမဟာရထဂုရုနဝမမြောက်ရွှေချင်းသာသနာပိုင်ဆန်ငင်းဆရာတော်ဘုရားကြီးကိုဥပိ္ပဇေပြုပြီးမြင့်မြတ်တဲ့ယဟန်ဘဝကိုရရှိတော်မူခဲ့ပါတယ်။ဆရာတော်ဘုရားကြီးဟာတက်တော်23နှစ်သားအရွယ်မှာရန်ကုန်မြို့စေတီရင်ကနာဘွဲကိုရရှိခဲ့ပါတယ်။24နှစ်သားအရွယ်မှာတော့ပရိယတ်တိလောကမှာခက်ခဲလာတဲ့မန္တလေးမြို့ကတัจာတိဟဘိဝင်သားဘွဲနဲ့သာသနာတစဓမ္မစရိယဝိနည်းပါဠိပါရဂုဘွဲတို့ကိုတစ်နှစ်ထဲမှာပဲရရှိတော်မူခဲ့တာဖြစ်ပါတယ်၎င်းနှင့်များမှာဆရာတော်ဘုရားကြီးဟာရန်ကုန်မြို့ကဘာအေးကုန်းမြေဇဗုဒ္ဓိပအကြောင်းတော်မှာတင်ဒုံတော်မူပြီးတိပိဋကပါဠိမြန်မာအဘိဓမ္မာကျမ်းပြတာဝန်ကိုထမ်းရွက်တော်မူခဲ့ပါတယ်သူတို့ထမ်းရွက်တော်မူရင်ရန်ကုန်မြို့ချမ်းမြေဒါဆရာတော်ဘုရားကြီးဗဒ္ဒန္တဇနကဘိဝင်သထံမှာအင်္ဂလိပ်ဘာသာစာပေများကိုလေ့လာတင်ယူတော်မူခဲ့ပါတယ်ဓမ္မမိတ်ဆွေအပေါင်းတို့ခင်ဗျာဘာမောကချုပ်ဆရာတော်ဘုရားကြီးဟာတက်တော်31နှစ်တည်းကစပြီးကျမ်းစာပေါင်းများစွာကိုအင်္ဂလိပ်ဘာသာမြန်မာဘာသာများနဲ့ရေးသားပြုစုတော်မူခဲ့ပါတယ်1348ခုနှစ်မှာအိန္ဒိယနိုင်ငံအာတံပြည်နယ်နဲ့ဥတ္တရာပရာဒေ့ရှ်တို့မှာရှိတဲ့ယဟန်တော်များတာမဏိများလူပုဂ္ဂိုလ်များတို့ကိုမြမစာနဲ့အဘိဓမ္မာစာပေများတင်ကြားပို့ချပေးခဲ့ပါတယ်1348ခုနှစ်ကစပြီးဆရာတော်ဘုရားကြီးဟာဒီဒီလင်္ကာနိုင်ငံဘော်ဒဲလာမြို့မှာရှိတဲ့ YMBA အသင်း၌မှာအဘိဓမ္မာကျမ်းစာများကိုအင်္ဂလိပ်ဘာသာနဲ့စတင်ပို့ချတော်မူခဲ့တာဖြစ်ပါတယ်။ဆရာတော်ဘုရားကြီး1350ပြည့်နှစ်မှာတိရီလင်္ကာနိုင်ငံခေလနီးယားတက္ကသိုလ်မှအမ်မီဘွဲ့ကိုရရှိတော်မူခဲ့ပါတယ်။သူတော်ကောင်းပေါင်းတို့ခင်ဗျာ။ဘာမောကချုပ်ဆရာတော်ဘုရားကြီးဟာ1355ခုနှစ်ကစပြီးအမေရိကန်ပြင်သစ်ဂျာမနီကိုရီးယားနဲ့ဂျပန်နိုင်ငံတွေမှာကြာရောက်တော်မူပြီးအဘိဓမ္မာတရားတော်များပြန့်ပွားရေးအတွက်သာသနာပြုလုပ်ငန်းများဆောင်ရွက်တော်မူခဲ့တာဖြစ်ပါတယ်။1358ခုနှစ်မှာတော့နိုင်ငံတော်အစိုးရကစက္ကပ်လူတန်းနဲ့ဧကမဟာကဏ္ဍဝါစကပဏိတဘွဲ့စိတ်ကိုရရှိတော်မူခဲ့ပါတယ်။၎င်းနေများမှာဆရာတော်ဘုရားကြီးဟာပမောခချုပ်တာဝန်ကိုထမ်းရွက်တော်မူရင်းBA တန်းများကိုအင်္ဂလိပ်စာများအထူးတင်ကြားဖို့ချပေးခဲ့ပါတယ်ဆရာတော်ဘုရားကြီး1360ပြည့်နှစ်ကစပြီးရန်ကုန်မြို့အပြည်ပြည်ဆိုင်ရာထေရဝါဒဗုဒ္ဓသာသနာပြုတက္ကသိုလ်ရဲ့ဩဝါဒစရိယာအေပေါမောမောဖြစ်စတင်ဆောင်ရွက်တော်မူခဲ့တာဖြစ်ပါတယ်1361ခုနှစ်မှာနိုင်ငံတော်အစိုးရကစက္ကပ်လူတန်းနဲ့ဧကမဟာပဏိတဘွဲ့စိတ်ကိုဆရာတော်ဘုရားကြီးမှလက်ခံတော်မူခဲ့ပါတယ်။1364ခုနှစ်မှာအိန္ဒိယနိုင်ငံမဂရတက္ကသိုလ်မှ PhD ဒေါက်တာဘွဲ့ကိုရရှိတော်မူခဲ့တာဖြစ်ပါတယ်ခမညာ။ဆရာတော်ဘုရားကြီးဟာ1368ခုနှစ်မှာရန်ကုန်မြို့အပြည်ပြည်ဆိုင်ရာထေရဝါဒဗုဒ္ဓသာသနာပြုတက္ကသိုလ်ရဲ့ပါမောက္ခချုပ်တာဝန်ကိုထမ်းရွက်တော်မူပါတယ်။ယခုအခါဆရာတော်ဘုရားကြီးဟာမန္တလေးပြည်ဦးလွင်အတက်လန်းမိုင်းတိုင်း33မိုင်နှစ်ဖာလုံးမှာရှိတဲ့ဓမ္မဒါယသာသနာစင်တာကျောင်းတိုင်းနဲ့လေကူရန်ကုန်တိုင်းဒေသကြီးလေကူမြို့နယ်ငါးစုတောင်ဒေသရန်ကုန်မန္တလေးအမြန်လမ်းမကြီးမိုင်းတိုင်း9မိုင်6ဖာလုံးမှာရှိတဲ့ဓမ္မဝိနည်းစင်တာတို့မှာတည်င်းသုံးတော်မူပြီးပြည်တွင်းပြည်ပသင်တန်းသားများကိုဝိဓမ္မဆိုင်ရာကျမ်းစာများတင်ချဖို့ချတော်မူလျက်ရှိပါတယ်1390ပြည့်နှစ်တဘူရွဲလာပြည့်နှစ်တတရတ္တမအကျိန်ရွှေကျင်နိကာယဂိုင်းလုံးကျုပ်အစီဝေးကြီးက
ကျေးဇူးတော်ရှင်ပမောခကျုပ်ဆရာတော်ဘုရားကြီးဤနောင်တော်ကြီးဗဒနနာရဏအရှင်သူမြတ်အားရွှေကျင်နိကာယဥပဩက္ကဋ္ဌမဟာနာယကအဖြစ်သုတ္တသမရွှေကျင်သာသနာပိုင်ဝါစုဆရာတော်ဘုရားကြီးဤခန့်အပ်ခြင်းခံခဲ့ရသလိုနောင်စနစ်အကြာတထောင်သုံးဝါရှစ်ဆယ်ပြည့်နှစ်တပူရဲလာပြီနေဝိတတိမအကျေရွှေကျင်နိကာယ ခိုင်းလုံးကျိုအစည်းအဝေးကြီးကခြေတော်ရှင်ပမောခကျုပ်ဆရာတော်ဘုရားကြီးအားရွှေကျင်နိကာယဥပဩက္ကဋ္ဌမဟာနာယကအဖြစ်ပန္နရတ္တမရွှေကျင်သာသနာပိုင်ဝေဇောတာယုံဆရာတော်ဘုရားကြီးဤခန့်အပ်ခြင်းခံခဲ့ရပါတယ်ရွှေကျင်သာသနာတမိုင်းမှာညီနောင်အရင်အရှင်မြတ်နှစ်ပါးဥပဩက္ကဋ္ဌမဟာနာယကအဖြစ်ဆရာတော်များအဖြစ်ထူးထူးခြားခြားထမ်းရွက်တော်မူခဲ့တဲ့ ပထမဦးဆုံးအကြိမ်လေဖြစ်ပါတယ်။2380နှစ်မှာပဲနိုင်ငံတော်အစိုးရကကျေးဇူးတော်ရှင်ပမောခကျုပ်ဆရာတော်ဘုရားကြီးအားဧကမဟာတတ္တမဇောတိကတ္တဇဘွဲ့တစိတ်တော်ကိုဆက်ကလူတန်းခဲ့ပါတယ်။ဆက်လက်ပြီး2300ရှစ်ဆက်တခုနှစ်မှာပြည်တော်စုသမ္မတမြန်မာနိုင်ငံတော်အမိတ်ကျင်းကြားစာအမှတ်1230ဖြင့် ကျေးဇူးတော်ရှင်ပမောခကျုပ်ဆရာတော်ဘုရားကြီးအားအဘိဓဇမဟာရထဂုရုဝရဒိတ်တော်ကိုလည်းဆက်ကလူတန်းခဲ့ပြန်ပါတယ်။ဓမ္မမိတ်ဆွေပေါင်းတို့ခင်ဗျာကျေးဇူးတော်ရှင်ဆရာတော်ဘုရားကြီးဟာအမေရိကန်နိုင်ငံပန်ဆယ်ဗေးနီးယားပြည်နယ်ဘက်တလေဟမ်မြို့မှာဆရာတော်ဘုရားကြီးဦးစီးတည်ထောင်ထားတဲ့သစ္စာနန္ဒဓမ္မစင်တာကျောင်းတိုက်တစ်ခုကိုလည်း ဖွင့်လှစ်တည်ထောင်ထားပြီးဖြစ်ပါတယ်။ယခုခါမှာဆရာတော်ဘုရားကြီးဟာပြည်ဦးလွင်မြို့နယ်အောင်ချမ်းသာရွာဓမ္မသာယသာသနာစင်တာမှာတရင်သုံးတော်မူပြီးကိုစိတ်နှပြချမ်းမာရှင်သန်းစွာဖြင့်ဓမ္မစာပေတင်နှံများကိုပို့ချတင်ကြားပေးလျက်ရှိပါတယ်။ ဓမ္မမိတ်ဆွေပေါင်းသူတော်ကောင်းတို့စေဤချမ်းသာခြင်းကိုဤကျမ်းမာခြင်းနှင့်ပြည့်စုံတော်မူကြပါစေ။တက်ရှိကျမ်းမာစိတ်ချမ်းသာ၍လူရာဆန္ဒပြေဝတော်မူကြပါစေကြောင်းကျွန်တော်များပမောခကျုပ်ဆရာတော်ဘုရားကြီးဤဓမ္မသဘင်အဖွဲ့သားများကမေတ္တာပို့အပ်ပါれခမညာ။ Thank you.
ပေါင်းသူတော်ကောင်းတို့ခင်ဗျာကျေးဇူးတော်ရှင်ပေါင်းပေါင်းခါချုပ်ဆရာတော်ဖျားကြီးတရားတော်များဟောကြားနေစဉ်အတွင်မှာအနောက်ရှက်မဖြစ်စေဖို့အတွက်မိမိတို့မှာပါလာတဲ့လက်ကင်ဖုံများကိုအတန်များဖိတ်ထားပြီးမှသာတရားတော်များနာယူကြည်ညိုပေးကြပါယံလေးစားစွာပန်ကြားအပ်ပါတယ်အတ္တမချစ်တပ္ပံဆရာတော်ဖျားကြီး ကိုယ်မမြတ်စွာဘုရားမင်းရခအကြသည်
ဆရာတော်ဘုရားကြီးဟာဒီဇာစွာပန်ကြားအပ်ပါတယ်ဆရာတော်ဘုရားကြီးကြွားရောက်လာပြီဖြစ်ပါတယ်ရှောက်လန်းမှာရှိတဲ့အပရိသတ်ပေါင်းသူတော်ပေါင်းတို့ဆရာတော်ဘုရားကြီးရှောက်လန်းအတွေ့ခေတ္တခဏနေရာခြံထားပေးပါယံဒီဇာစွာပန်ကြားအပ်ပါတယ်
ပါကလူပူဇော်ရောက်ခဗျာကပိလပြည့်ရှင်ထေပရင်သုတ်တော်ဒနာဤဘုဒ္ဓဘွယ်ရဂေါရမမိတွင်တိဋ္ဌာတာဖျားသခင်သည်ဘောဓိညောင်ရွှေပလင်၌နေမဝင်ခင်ချွေးရန်စုံတသိင်းနှင့်တဏဘုမန္နမင်းကိုယ်တော်အောင်ဘွယ်တော်ခံခဲ့ရလေပြီ ကုသလာအကုသလာပရိစ္ဆာဆုံးလဲ31ဘုံခရိုင်ဝဲအိုမင်းလဲပိုင်းနာမင်းလဲပိုင်းသေမင်းလဲပိုင်းဖွဲ့ချီခိုင်းရစ်ပါလူနန်းနဲ့မြမပယ်လေးရွာဘဲခါမှယတ္တိချင်းမရှိခဲ့မွေးဘေးကတန်တန်းသေဘေးတန်းအမျိုးမျိုးနဲ့ဝါဇောဝါယုံမှဒီတကား အစပြုတ်ပြီးလို့ကုသိုလ်ကံအကုသိုလ်ကံနှစ်စီနဲ့အဘိသင်္ခါရမံဘူးကြီးကိုလည်းအောင်ပွဲတော်ခံခဲ့ရလေပြီဓမ္မသင်္ခဏီဝေဘေကတာယမိုက်ပဌံအဘိဓမ္မခုနှစ်ကြံကိုဘောရိနာရိတ်ငြိမ်ဝဲ
tamasen tari khana ma nyan sha lo ji lien yaukya mai ma aithi purida tatta siwa be ma ma sha lo maya nga tu le a shin ma shi atta daithi myo ki le ta man lu zo ko le aung bwa ro khan ga ya le bi အလိုမပြနိုင်တဲ့အာယုန်တွေကိုဆွဲလန်းသမျှကာမုတ်ပါဒံလူအမျှအပူပွားအယူမှားတို့နဲ့တွဲရသမျှဒိဋ္ဌုပ်ပါဒံအကျင့်လွန်အကျင့်ရုပ်တို့နဲ့အပေါင်းလုံးသမျှသီလပါဒုတ်ပါဒံငါကယောက်ျားသူကမိမငါတော်လူချင်းသူကတော်တရားရှာပြီးလူတွေနတ်တွေပြမာတွေရှိတယ်လို့အသက်မှာဆွဲမှသမျှအဒဝါဒုတ်ပါဒံ လေးစုံတွေဘေးရန်ဥပါဒံတတိုင်းနှင့်ခန္ဓာမှာဘူမိုင်းကြီးကိုလည်းအောင်ပွဲတော်ခံခဲ့ရလေပြီလူဖြစ်လို့လူသေးနတ်မြတ်မှာဖြစ်ပြန်သောစုတီလို့ကြွေဟောဒီခန္ဓာမျိုးစုံဖြစ်သမျှယောဂမျိုးစုံကြောင့်သေးသူများတွေသတ်လို့ခါခါသေးကိုကိုကိုပင်သတ်လို့ထခါသေးဖျားဖြစ်ခြင်းအားကြီးလို့ လူခဲ့ရတဲ့အသက်ပေါင်းများစွာသည်ဒီတကားအရှိဝိမအသေးလွတ်ရပြီတရားတဲ့ဆိုတဲ့သုံးစကားငါနာမလုံးဝမကြရတော့ပြီငါမျက်စီထဲမှာလည်းလုံးဝမမြင်ရတော့ပြီအနတ္တညာသောအစဉ်ဖြင့်သေမြင့်ကြမြီထူးတဲ့မေစုမန်းဆိုတဲ့ ဘုဒ္ဓကိုလည်းအောင်းဝဲတော်ခံခဲ့ရလေပြီ။ဒေဝပုဒ္ဓမံကိုလည်းအောင်းတော်မူပြီးအဘိဓိကာရမံကိုလည်းအောင်းမျိုးမူပြီးကိလေသာမံကိုလည်းအောင်းတော်မူပြီးခန္ဓာမံကိုလည်းအောင်းတော်မူပြီးမေစုမံကိုလည်းအောင်းတော်မူပြီးမံငါးပါးကိုအောင်းတော်မူသောဘုဒ္ဓတတ်တော်ထင်ရှားသဗ္ဗညုမြတ်စွာဘုရားသင်္ကေတကိုယ်တော်မြတ်ကြီးဟာ အိမဘုမဝပမျိုးစုံတို့ဖြင့်ဒီမနိဗ္ဗာန်ကိုဤမှန်၍ဦးစေမဆက်ကလူတန်းပူဇော်ပါကုန်ဤအရှင်မြတ်ဗျာယနေ့ယခုဆက်ကလူတန်းပူဇော်ရသောအကျွားကြောင့်ဖရာတပည့်တော်တပည့်တော်မှာအပေါင်းတို့သည်အိုခြင်းဆေယနာခြင်းဆေယသေခြင်းဆေယအပေါင်းတို့ဤကေယာကုန်ရညေရဖြစ်သော ဖရာအမျက်ဆုံးယရနာတရားအမျက်ဆုံးယရနာတန်ခါအမျက်ဆုံးယရနာယရနာသုံးပါးဆရာသမားအဦးထိပ်ထားရွေသီလဂုံတမာတိဂုံပညာဂုံဓမ္မဂုံတို့ဖြင့်ပြည့်စုံတော်မူသောအနန္တအကျေစုတော်ရှင်ဆရာတော်အရှင်သူမြတ်ကြီးဟာရှိခိုးဘူးသောဖူးမြော်မှန်လျော့ ကရောကြရအောင်ခမညာဩကာသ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 ဩ
si jama si chana yi Luya sana piwa si jang kamu mingla pi ba si ya lunga Piya miyasu yirna diya miyasu yirna tanga miyasu yirna Yirna miyato madua Shuti miyano le sumu yu ishiku puso pumyo maniyo Kedoja do tekisa karwa penaba kutu sirna psavya ducao Shini kama savi tashi jin jama jin ko avla piwa jin Nyamjina jidin sa shido kao nyo chana mingla bao no nin piso nya pili Nipa yao chao ndro kao lui chile yao chita jo ko bwa miya ato na ya ko ni pibi Toka kate cho nye ya ma miya nipa ndo li miya so sa ko si ko nga miya mo piu lui na ya ba si Amba nisa Sami Dudiyami Bodhan Ternangki Sami Dudiyami Daman Ternangki Sami Dudiyami Tangkan Ternangki Sami Sabi dadi yambi daman ternangi Sabi dadi yambi tangkan ternangi Sabi Ternak kemenang beribu nao Mandi dari tadi
อมิตาสัมยุตติมหาดุลวิยังเปมโนตินสิญจะบะปิโลอติมหากะเถอะลุกโดอโจญะเตยะเวขะนะไนมาตาสัลลุอินสัพพิสียะเวยินะสัลลุยิโกมณีมีตาสุโรอิอมนะดาตะมะดานะเสหะจะอะโตเมปุฑะโกไรเตยอติ ฉันตารีบุตรายเตยาเวเจ้าเตยาดิตนาโดอตัญญะตะหลอดโหปิมันโนอตังอะเตมถั่วละยัสสะปยากะตะโหฐิปิเสรวันเจ้ามาตะเรนโตเดฉันตารีบุตรามะฐิญะกะ ตาวุฒิมิวเยอาศิเวมาศิเดวิตาคะเยมะมิการะมาตุปาตาดาสุเรปุพพายุเจ้ามาตรินโตญะยัสสะปยากะตาวุฒิมิวเยต่อมเปศิโรเจ้ามาตรินโตนะฉันตารีบุตรากะมิวเยอาศิเวปุพพายุเจ้านอกมาตรินโตนะ อริเฉยมาฉันตารีบุตรากะฉันปริตตกุโหเรเตยาบวยตะบวยสิญจิบาอริเตยาบวยกะปริตตะเหมี่ยวเหมียสว่าลุดุปริตตกะတော့ฉันတော့ดิเวสิได้ไม่เหมียวโตโต สัจจาวลากะเสี่ยวฉีลาจาเรนับเปมาปริตตกะอลุญญาเรมาอัตมยะตุฏฐังโหรงะปริตติเมียะตะลุสันตาริบุตรายะเตยาเวกูปริตติเมียะปะเหยาฉีลาจาเรตลอดลุตาริมะหุนัตติเปมาริเวဖြစ်เนาะเอริตุยะนะเมกะ ธรรมสัจจะตกลุขอเลยธรรมสัจจะสระเย็นแต่เย็นจันเนี่ยใส่ชื่อดูโลกะนี้มาเย็นจันมีรอเย็นแต่ใส่ชื่อโลอัตตะบ่สัจจะกะไม่เย็นจันมุสุรุษเนี่ยเย็นแต่มุไม่ชื่ออะไรที่ตุฏฐะมาญัสสะพยากูไรงาได้เว တရားပွဲကိုကြွားရောက်လာခဲ့တယ်ကြွားရောက်လာပြီးတော့မြတ်စွာဘုရားကရှင်သာရိပုတ္တရာကိုတိုက်တွန်းစကားပြောပြီးတော့ဖြစ်ဆွဲဟောကြားထားတယ်ထူးခြားတဲ့တရားပွဲလို့ဆိုရမှာဖြစ်တယ်နတ်မြတ်ပရိသတ်ဟာသိဉ္စီတန်းချီဂရိချီပြီးတော့စัจ นี่อ่ะไม่สั่นတော့ไม่รู้นี่จะรู้ဆိုလို့ရှင်อภิญญาลีหลอกโทษละเนี่ยสรุปละก็อภิญญาลีหลอกရှိတယ်เนี่ยเอ๊ะมันจะมาจินเนี่ยเนี่ยได้มาตรุขณะกูอติลีดิพันเซ็นပြီးတော့ไอ้ตัวเนี่ยจ้ะเอาตัวรู้สรุปเนี่ยก็ไม่สั่นหมดสัจจวลัยอีกทุกข์ลงเตียน่ะปริตตกะเปลี่ยนปี่นี่ ဒါကြောင့်မို့ပြောမယ်ဆိုရင်တွင်ပေါ့စားလေပွဲစိတ်တွင်နဲ့တောင်သေးလေအောင်နော်နေရာကွက်ကွက်ကလေးတွေမှာနတ်မြတ်မာတွေဟာသိဉ္စီတန်းချီပြီးတော့နေရာယူကြတယ်အဲ့လောက်ထိအောင်ပြေးတမ်းရတဲ့လို့ပြောတယ်အဲ့ဒီတုတ်တဲ့သမစိတ်တုတ်တဲ့လို့လည်းခေါ်တယ်ရှင်သာရိပုတ္တရာဟောတာ ဟောရကတော့ပုပ္ပယောက်เจ้ามาရှိတယ်ယဟန်นี่ကိုဟောတာမြတ်စွာဘုရားကရှင်အန္တော်တွေကိုရှင်သာရိပုတ္တရာကိုပုပ္ပယောက်เจ้าတော်လွတ်လိုက်ပြီးတော့ကဲယဟန်นี่အလုံးသာရိပုတ္တရာနဲ့လိုက်သွားကြဆိုတော့အဲ့ဒီညအလုံးရှင်သာရိပုတ္တရာနောက်ကလိုက်သွားကြတယ်မြတ်စွာဘုရားစီတော်เจ้ามาတပါးရဲ့ကြိုက်တယ်
เนาะว่าได้จ้ะสินทาริบุตรอะเตยาเวสไล่ดาเนี่ยไปได้อสินสิตริญญะพี่รอนัตติสรากาเนี่ยลาเสียมาไม่รู้ล่ะเนาะนัตติมาลาบ่ลั่นมาเลยเว้ยไกษาวน่ะไม่ศีวดิไกกะไปดาน่ะไม่ศีวทราเวลไลมีไม่ใส่นี่รู้ไม่ลายาอุษาแล้วไม่ศีว ရောက်ချင်းချက်ချင်းရောက်လာကြစိတ်ထဲကရောက်ချင်တာနဲ့စိတ်ဓာတ်ကမ္မနာလို့ခေါ်တာနဲ့တရားပွဲသွားလိုက်အောင်မဆွချက်ချင်းရောက်လာအဲ့ဒီလိုစัจ อภิญญาสรจิตนี่อภิญญานี่เนี่ยถอดไล่ในญาณเนี่ยบ่ล่ะมั้งสิอีติติเอริอภิญญานี่เราถอดไล่ในญาณมาณติปะมาฤาเสยอายุ20ยาว40ยาว50สุบินิจาละญาณไม่สิรอดุตรุยะขณะโกอตีลีนี่ผัดเสร็จปิรอญาณเอลุณีได้คํามาจิ้นจัดตะละ အခုဆိုပြည်တတိယလူပြည်မှာကြာကျင့်ကြတယ်လေပူတဲ့အိုက်တဲ့ဒေသဆိုပူဆိုးတာပေါ့နော်ကျင့်ကြတယ်အဲ့ဒီနတ်တွေကြတော့ခဏလူအဖျားလေးလောက်ထောက်လို့ပြလို့ရတယ်နေရာကျင်းကျင်းလေးမှာဆယ်ယောက်20 30 40 50 60 ချောင်းချောင်းချီကြည့်ပဲအဲ့လိုတောင်ပရိသတ်ကများတယ်လို့ဆိုတယ်ဒါကအထက်ကဒါကမချက်ပေးတာဒီသုတ်တန်တော့ပရိသတ်များတာဟာအရှိတလောက်ပဲရှင်သာရိပုတ္တရာဟောတဲ့တည်းပဲပရိသတ်နတ်ပရိသတ်ပြမပရိသတ်အများဆုံးတယောက်နဲ့သုတ်တန်ပဲအဲ့တော့အဲ့လိုနတ်တွေဟာဘာဖြစ်လို့ကျင်းကျင်လေးမှာအများကြီးခုလိုနေနိုင်ကြသလဲဆို သူတို့မှစိတ်တက်တည်းငြိမ်သက်တည်းငြိမ်ချမ်းတည်းเนาะတယောက်တယောက်ဟိုတုံးဒီတုံးမရှိဘူးเนาะတယောက်နဲ့တယောက်ထိခိုက်တာမရှိဘူးစိတ်တက်ကငြိမ်သက်ကြတယ်ငြိမ်သက်တဲ့အကျင့်တိလာရှိကြတယ်ငြိမ်သက်နေသည့်အတွက်ကြောင့်အေးချမ်းတည်းငြိမ်ချမ်းတည်းသမ္မစိတ်တာဆိုတဲ့အဓိပ္ပာယ်ကသမ္မဆိုတာငြိမ်ချမ်းတည်း ငြိမ်သက်တယ်ဆိုတဲ့ဘေးကငြိမ်ချမ်မှငြိမ်သက်တယ်မငြိမ်ချမ်မှုဆိုရင်စုပူတယ်နော်လူတယောက်တည်းမှာလည်းပဲလောဘဖြစ်နေမငြိမ်ချမ်ဘူးမငြိမ်ချမ်ရင်လည်းဒုက္ခနာကိုမစုပူနေမှာပဲစိတ်တက်တွေကမငြိမ်ချမ်ဘူးတယောက်တည်းမှာလည်းပဲစိတ်တက်ကမငြိမ်ချမ်မှုဆိုရင်မငြိမ်သက်ဘူးရောက်ရခန့်နေမှာပဲဒေါသဖြစ်နေတယ်လူတယောက်ကိုကြည်လေ ငြိမ်နေတာမှမဟုတ်တာလောဘဖြစ်နေရင်လည်းမငြိမ်ဘူးဒေါသဖြစ်နေရင်လည်းမငြိမ်ဘူးအဲ့ဒီရောက်လာတဲ့ပရိသတ်တွေနတ်ပြပါပရိသတ်တွေအဲ့ဒါလို့မရှိဘူးစိတ်တက်ကငြိမ်သက်နေတယ်ငြိမ်သက်သည့်အတွက်ကြောင့်ငြိမ်ချမ်းတယ်တယောက်နဲ့တယောက်ဟိုတုံးဒီတုံးဒီလိုမရှိဘူးတိဦးနဲ့တိဦးလည်းထိခိုက်တာမရှိဘူးအဲ့ဒါလို့ထူးထူးခြားခြားရောက်ရှိလာတဲ့ပရိသတ်တွေကြတယ်မှာ ရှင်သာရိပုတ္တရာကဒီတုတ်တန်လေးကိုဟောတာတုတ်တန်ကအကျယ်ကြီးမဟုတ်ကျင်းကျင်းလေးပဲเนาะတုတ်တန်ရဲ့အခြေခံလေးကိုနားလဲအောင်အရင်ပြောပြမယ်အရင်ပြောပြပြီးတော့မှမြတ်စွာဘုရားကိုယ်တိုင်ကြွားရောက်ပြီးတော့ဆုံးမတဲ့စကားလေးနဲ့ဒီကုန်ချုပ်ထားတယ်ဒီတုတ်တန်ကအဲ့ဒါမှမှတ်သားစရာကောင်းတယ်ပေါ့လိုက်နာကျင့်သုံးစရာကောင်းတယ် ရှင်သာရိပုတ္တရာကတရားဝဲစလိုက်တာနဲ့ပုဂ္ဂိုလ်တို့ခွဲချပြီးတော့ဟောပြတယ်တုဥ္ကအစ္ဆတသံယောဇနာအစ္ဆတမှာသံယောဇဉ်ရှိတဲ့ပုဂ္ဂိုလ်အတူနောက်တုဥ္ကဗဟိတသံယောဇနာဗဟိတမှာသံယောဇဉ်ရှိတဲ့ပုဂ္ဂိုလ်တို့အစ္ဆတဗဟိတ အဲ့တော့အဲ့လောက်နဲ့အတိတ်ပဲမပေါ်သေးဘူး။ဣစ္ဆတဆိုတာက
ာမဘုံကိုပြောတာလူတွေကကာမဘုံကိုကိုယ်ဘုံလို့သတ်မှတ်တယ်မြတ်မလူမျိုးတွေကမြတ်မပြေကိုကိုယ်ပြေမန္တိသည်မန္တိသားတွေကမန္တိဟာတို့မျိုးလို့သတ်မှတ်ကြတယ်မဟုတ်လားကိုဟာလို့သတ်မှတ်တာအစ္ဆတာနော်ကိုနဲ့ဆိုင်တဲ့ကိုနေရာကိုအိမ်ကိုမျိုးကိုတွေတာကာမဘုံတစ်ခုလုံးကိုထိုးပဝါထိုးပုံပါဠိလိုကြတော့အစ္ဆတာခေါ်တယ်အစ္ဆတာဆိုတာကာမဘုံကိုပြောတာကာမဘုံဆိုတာသူရိဘုံဆိုရင်လူဘုံနဲ့နတ်ဘုံပေါ့နော်နတ်ပြည့်၆ထပ်နဲ့လူပြည့်အဲ့ဒါကာမဘုံအဘယ်ဘုံနေကိုထားလိုက်သူရိဘုံခုနှစ်ဘုံနဲ့မှာလူပြည့်နဲ့နတ်ပြည့်၆ထပ်သူဒီခုနှစ်ဘုံကာမသူဒီခုနှစ်ဘုံအဲ့ဒီကာမဘုံကိုအစ္ဆတာလို့ခေါ်တယ်တတဝအလုံးကငါတို့ရဲ့ဘုံငါတို့ရဲ့ဘဝငါတို့နေထိုင်ရာဌာနလို့ဆွဲလန်းကြတယ်လူဆိုတာဘာဖြစ်လို့ဆွဲလန်းတာတော့လို့ဆိုလို့ရှိရင်ဒီဘဝမှာချိန်ချိန်ထပ်ထပ်ဖြစ်လိုက်နာလိုက်သိလိုက်တယ်ကြည့်တယ်ပါပဲပြန်လှည့်ဖြစ်နေကြ။နော်။မန္တလေးနေတဲ့လူတွေကလည်းမန္တလေးမှာမွေးကြ။မန္တလေးမှာနောက်ဆုံးဟိုသွားရင်နောက်တစ်ခါမန္တလေးပြန်မွေးတာဖြစ်နိုင်တယ်အဲ့လိုမင်းတို့မင်းကြီးတောင်ဒီထက်ပါရင်ပါနေမှာပြောလို့မရ။ဘာဖြစ်လို့လို့ဆိုဒီတိုင်ကြီးကမင်းတို့မင်းကြီးနဲ့စင်မီမရှင်မီဘုရားကြီးတို့ဆောက်ပါတာကို။သူ့ကိုယ်သူမင်းတို့လို့တော့မှတ်မိချင်မှမှတ်မိတာ။ဘာဖြစ်လို့လို့ဆိုပဝတ်တစ်ခုအဆုံးသတ်သွားတာလိုက်ကမေးရကြဟိုဘက်ကိုမြင်နိုင်မှုမရှိတော့ဘဝတစ်ခုမှာလိုက်ကချလိုက်တယ်အဲ့ဒါကိုဘဝပဋိစ္ဆာတကတပဋိစ္ဆာတိကမောဟလို့ခေါ်တယ်ဘဝတစ်ခုနဲ့တစ်ခုပြန်ပြီးတော့မသိလောက်လိုက်ကမေးကြီးနဲ့ကပေးလိုက်တယ်ကပေးလိုက်တော့ဟိုဘဝကိုမမြင်ရတော့မောင်းသွားတယ်ဟိုဘဘောကမမြင်ဘူးမောင်းသွားတယ်ဘယ်ဘောလာတယ်ဆိုတော့မသိဘူးမောင်းသွားတယ်အဲ့ကြောင့်မလို့ဘဝကိုမှတ်မိတဲ့ပုဂ္ဂိုလ်ဆိုအနည်းငယ်ပဲရှိတယ်အဲ့တော့လောကမှာလူတိုင်းလူတိုင်းဟာကိုယ်စာတိကိုယ်ဒေတာကိုယ်မွေးဖွားတဲ့အရာကိုယ့်ရဲ့စာတိချက်မြုပ်ကိုယ်နေထိုင်ရာပုံဘဝအပေါ်မှာတန်ရစဉ်ဖြစ်ကြတယ်ဒါကြောင့်မို့လို့ရှင်သာရိပုတ္တရာကရှင်အန္ဒီကိုဟောတဲ့အခါမှာငါရှင်တို့အစ္ဆတကိုဘုံကိုဌာနလို့ခေါ်ရမယ်ကာမဘုံမှာတာယောစဉ်နဲ့ရှိတဲ့ပုဂ္ဂိုလ်တစ်မျိုးတဲ့ကိုဘုံကိုဌာနမဟုတ်ဘူးကိုနဲ့အလံဝေးတဲ့ကောင်းငင်ဘုံလို့ပြောရမယ်ဗြဟ္မာဘုံရူပဗြဟ္မာဘုံအရူပဗြဟ္မာဘုံဗြဟ္မာဘုံလို့ပဲပြောပါစို့အဲ့ဒီမြမပုံကိုတန်ရောစဉ်ရှိတဲ့ပုဂ္ဂိုလ်တစ်ခုပဲတန်ရောစဉ်ရှိတယ်လို့ဆိုရရန်အနတစ်ခုမှမပါဘူးဒီထက်မှာနော်ရန်အနဖြစ်တဲ့လူမပါဘူးဒီထက်မှာရန်အနဖြစ်သွားရင်တော့တန်ရောစဉ်မရှိတော့ဘူးဆိုလိုတာကဥထုဇဉ်နဲ့သိက္ခာပုဂ္ဂိုလ်ဆိုတန်ရောစဉ်ရှိတဲ့ပုဂ္ဂိုလ်တွေကဥထုဇဉ်နဲ့သိက္ခာအဲ့တော့တန်ရောစဉ်လို့ဆိုတာအများသိတဲ့အတိုင်းပဲဒီနေရာမှာတန်ရောစဉ်ဆိုတာဘာလို့ဖြစ်ခြင်းနဲ့စန္ဒရာကနေခြင်းနဲ့နေရာစန္ဒရာကဆိုဖြစ်ခြင်းနဲ့ပြောတယ်မန္တိသူမန္တိသားတွေမန္တိကိုပြောတယ်ဟုတ်နေခြင်းညားတယ်ရန်ကုန်သူရန်ကုန်သားတွေကရန်ကုန်မှာနေခြင်းညားတယ်ဗမာနိုင်ငံသူနိုင်ငံသားတွေကဗမာပြည်မှာပြောတယ်နေခြင်းညားတယ်ကိုယ်နေတာကိုကိုနေချင်တာအဲ့ဒါကိုနေတာကိုကိုနေချင်တဲ့ပုဂ္ဂိုလ်တွေကိုအစ္ဆတသံယောဇနာလို့ခေါ်တာနော်ကိုနေတာကိုကိုပြောတဲ့ပုဂ္ဂိုလ်တွေကသံယောဇဉ်ရှိတဲ့ပုဂ္ဂိုလ်တူအဲ့လိုမဟုတ်ပဲနဲ့ကိုနေတာမှာမနေတော့ပဲနဲ့အပိတိုင်းပြောင်းသွားတဲ့ပုဂ္ဂိုလ်တွေရှိတယ်ရူပအရူပဆိုတဲ့မြမပုဂ္ဂိုလ်ကိုနေစာတိတ္တာကိုကြောခိုင်ပြီးတော့ပြမဘုံလို့ဆိုရဲပုံဘဝပေါ်မှာတာယောဇဉ်ရှိတဲ့ပုဂ္ဂိုလ်တစ်မျိုးအဲ့ဒီပုဂ္ဂိုလ်နှမျိုးရှင်သာရိပုတ္တရာခွဲဟောတာပဲအဲ့တော့ဒီပုဂ္ဂိုလ်နှမျိုးရဲ့အလုံးသဘော
ဘဝတန်တရားကျင့်လေပုံလေးကိုအတူကျုပ်လေးပြောတာနော်အတူကျုပ်လေးကိုပြောတာယဟန်နေကိုဣဇဒတန်ရောစဉ်ရှိတဲ့ပုဂ္ဂိုလ်သို့မဟုတ်ကာမဘုံပေါ်မှာတန်ရောစဉ်ရှိတဲ့ပုဂ္ဂိုလ်ကတူဦးဘဟိတာဆိုတဲ့အပြင်လောကကိုတန်ရောစဉ်ရှိတဲ့ပုဂ္ဂိုလ်ကတူဦးသို့မဟုတ်ပြမဘုံကိုတန်ရောစဉ်ရှိတဲ့ပုဂ္ဂိုလ်ကတူဦးလို့အဲ့လိုနှုတ်ခွဲလိုက်တယ်အဲ့တော့တန်ရောစဉ်ဆိုတဲ့နေရာမှာဒီနေရာမှာဒီကာမဘုံမှာတန်ရောစဉ်ရှိတဲ့ပုဂ္ဂိုလ်ဆိုဣဇဒတန်ရောစဉ်တနည်းအားဖြင့်ခေါ်ရင်ဩရံဘဂိယတန်ရောစဉ်လို့ခေါ်တယ်ကာမဘုံမှာတွေ့တာမှုရှိတဲ့ပုဂ္ဂိုလ်ကိုဒေတာဘုံမှာတွေ့တာမှုရှိတဲ့တန်ရောစဉ်ဆိုတာ၅မျိုးရှိတယ်ကာမဘုံကိုတွေ့တာတဲ့တန်ရောစဉ်၅မျိုးရှိတယ်အဲ့ဒါလေးကိုအရင်မှတ်လိုက်လို့ရှိရင်သဘောပေါက်တယ်နော်တခုကသက္ကာယဒိဋ္ဌိသက္ကာယဒိဋ္ဌိဆိုတာသက္ကာယဆိုတာခန္ဓာ၅ပါးကိုပြောတာရုပ်ဝေဒနာသင်ညာသင်္ခါရဝိညာဏလို့ဆိုတဲ့ခန္ဓာ၅ပါးအဲ့ဒီခန္ဓာ၅ပါးဆိုတဲ့အရှိတရားပေါ်မှာလွယ်မှားတဲ့အသိဖြစ်နေတာလွယ်မှားတဲ့အသိဆိုတာဘာလို့ဆိုရင်ခန္ဓာ၅ပါးကိုခန္ဓာ၅ပါးတို့သိတာကအမှန်သိသို့တော့အဲ့ဒီပေါ်မှာငါနဲ့ငါဟာဥထင်လိုက်တာကလွဲပါတယ်အသိဖြစ်သွားတယ်တော့အဲ့ဒါမပြောက်လို့ရှိရင်တော့အာရုံတရားရှိနေမှာပဲတကယ်ရောစဉ်းစားကြည့်လိုက်လို့ရှိရင်အတ္တအတ္တနိယအဟံမမငါဆိုတာမဟုတ်ဘူးငါဆိုတာလည်းမဟုတ်ဘူးသဘာဝတရားတသက်များသာဖြစ်တယ်လို့သိအောင်ကြိုးစားမယ်အဲ့ဒါမှဒိဋ္ဌိဝိတ္တုလို့ခေါ်တယ်နော်တရောဝါဆိုတဲ့အမြင်ကိုမြင်နေသမျှကလပတ်တုံးတွေ့တာမှုတွေဖြစ်နေမှာပဲတရောဝါဆိုတဲ့အမြင်ကိုဖြောက်ရခုဆိုရတော့တမန်အပြည့်ပြောရင်ကိဋ္ဌညာတရားလာနာတယ်တရားနာသူကဘုသူလေတရားလာတာဘာတူလဲလို့ဆိုလို့ရှင်တော့လူတွေကလူတွေပဲပြောကြမှာနော်အမျိုးသားတွေအမျိုးသမီးတွေငါလာတရားနာတဲ့လူပြောအဲ့ဒီတရားလာနာသူတဲ့ပုဂ္ဂိုလ်ဟာတယောက်တည်းလားသိချစဉ်းစားကြည့်လိုက်တရားနာဖို့ရတရားသွားနာမယ်ဆိုတဲ့စိတ်ကပထမဖြစ်တယ်အဲ့ဒါကလည်းအကြောင်းအကြောင်းဖြစ်ပေါ်လာတဲ့စိတ်သာဖြစ်တယ်ကိုယ်လည်းမဟုတ်ဘူးตัวตุผิดล่ะนี่กูลงไหนน่ะไม่รู้ตะยะตวนะอุ้มมาสุเรสิทธิ์สนะปฐมาผิดดิเอริผิดล่ะได้ไส้ก็นี่พี่รอทุบลงไล่เตนาร์ฟัสซิสเต็มนึกขอเรขณะกูเยหลุช่าหมู่จั่วตาดิกูหมู่ยาดิชุบเตียาดิก็หลุช่าพี่รอตียอกล่ะเอออาจารย์ไม่บอกมั้ยสวยนาจินะไส้เยထို့နာကျင်တဲ့စိတ်ကြောင့်မို့လို့ဖြစ်ပေါ်လာတဲ့သွာလာလှုပ်ရှားတဲ့ကာယဝိညာဉ်ဥဆောင်တဲ့ယုတ်တရားအဲ့ဒီနှစ်ခုနဲ့တရားလာတာဖြစ်တယ်အဲ့တော့ဘသူကိုတတဝါလို့ခေါ်မလဲနာကျင်တဲ့စိတ်ကိုခေါ်မလားနာကျင်တဲ့စိတ်ကြောင့်ဖြစ်လာတာကိုခေါ်တာလားဆိုဘသူကခေါ်စရာမရှိဘူးသေချာစဉ်းစားကြည့်နာကျင်တဲ့စိတ်ကလည်းသူ့ဟာသူဖြစ်တာမဟုတ်ဘူးတရားဝယ်ရှိတယ်ဆိုတဲ့အသိကြောင့်ဖြစ်တာနော်အဲ့တော့တရားဝတ်ရှိတယ်ဆိုတဲ့အသိမရှိတဲ့ပုဂ္ဂိုလ်အလားပလားမလားဘူးတရားနာခြင်းတယ်ဆိုတဲ့ဆန္ဒဖြစ်တာလည်းအကြောင်းရှိတယ်အဲ့ဒီအကြောင်းကြောင့်ဖြစ်လာတာသူ့ဘာသူသူ့ဘာသူစွန့်ဆောင်တာမရှိဘူးနာခြင်းနဲ့စိတ်ကြောင့်ရုပ်တရားလှုပ်ရှားပြီးတော့ဒီကိုရောက်လာတာဖြစ်တယ်အဲ့တော့ပေါင်းလိုက်ရုပ်နဲ့နှစ်ခုပဲရှိတယ်အဲ့ဒါကိုတရားလာနာတာနာနာတယ်လို့ပြောလို့ရှိရင်အမှန်တရားမဖြစ်တော့စဉ်းစားကြည့်လေကားနဲ့လာတယ်ကားလာတယ်ဆိုတာထီရောက်အောင်ကားကြီးရွေးရှာလာတာဘာကြောင့်ရွေးရှာလဲသိကြကြည့်လိုက်နော်ကားကတက်ဆင်ထားတဲ့ကားဘော်ရင်းရှိတယ်ဘေးရှိတယ်အင်ဂျင်ရှိတယ်ဘက်ထရီရှိတယ်အကုန်လုံးအပြည့်စုံတတ်ထားတယ်ထပ်စီထည့်ထားတယ်ပ
ပြီးတော့မောင်းတဲ့ပုဂ္ဂိုလ်ရှိတယ်အကြမ်းမြင့်တက်ကြလိုက်ကာဘောဒီကတစ်ခုအင်းငင်ကတစ်ခုဘိန်းကတစ်ခုဘက်ထရီကတစ်ခုကာမောင်းသူကတစ်ခုနဲ့ဆိုငါ့ကိုအဲ့ဒီထက်ကဓာတ်စီမရှိဘူးဆိုလဲလာလို့မရဘူးကာဘိန်းပေါင်းနေနဲ့မရောက်ဘူးဒီမောင်းသူမရှိရင်ကာရွေးမှာမဟုတ်ဘူးအဲ့တော့အကြောင်းပေါင်းများစွာစုလိုက်မှဒီကာရွေးရှာမှုဖြစ်တယ် အဲ့လိုပဲဒါလေးနဲ့စဉ်းစားရမှာနော်စဉ်းစားလိုက်တဲ့အခါမှာတို့တွေတရားပွဲရောက်လာတဲ့ဆိုတာနာကျင်တဲ့ဆန္ဒထို့နာကျင်တဲ့ဆန္ဒရဲ့လှုပ်ဆော်မှုကြောင့်ရုပ်တရားတွေရဲ့လှုပ်ရှားမှုနဲ့ဒီကိုရောက်လာတာဖြစ်တယ်ကားဟာလေထို့တူပဲအလုံးပေါင်းလိုက်တဲ့အခါကျတော့မှရွေ့ရှားလာတာဖြစ်တယ်ပေါ့ အဲ့တော့ကားထဲမှာရွေ့အောင်လုပ်တာဘယ်သူလုံးလို့မေးကြည့်ပါလားနော်ဒရိုင်ဘာကရွေ့အောင်လုပ်တယ်လို့ပြောရင်စီးပဲစီးပဲနဲ့သူရွေ့အောင်လုပ်လို့ရအောင်ဘေးမရှိပဲနဲ့သူရွေ့အောင်လုပ်လို့ရအောင်အင်ဂျင်မရှိပဲနဲ့လည်းလုပ်မရဘူးဘက်ထရီမရှိပဲနဲ့လုပ်မရဘူးအလုံးတက်စင်ထားတဲ့ပြည်ပြည်စုံစုံမရှိဘူးဆိုရင်သူဘာမှလုပ်လို့မရဘူးဆက်တောင်းလုပ်လို့ရမှာမဟုတ်ဘူးဟုတ်တယ်မလားအဲ့တော့ အဲ့ဒီလိုအကြောင်းပေါ်များစွာကဖန်တီးလိုက်လို့ဖြစ်လာတဲ့ရလက်တစ်ခုကိုငါဟာလို့တတ်မှတ်လို့လည်းမရဘူးငါလို့တတ်မှတ်လို့လည်းမရဘူးအဲ့ဒါဆိုတတ္တဝါဆိုတာမဟုတ်ဘူးအကြောင်းနဲ့အကျိုးနှစ်ခုသာရှိတယ်တော့အဲ့ဒီအတွေ့အကြုံချင်းထက်ထွေးမှရတယ်နော်တမန်တွေးရုံနဲ့မရဘူးနောက်တခေတ်ကြလို့ရှိရင်အေးအဲ့ဒီနည်းပညာဆိုတာပေါ်လာခုတော့စတယ် อดีตဖြစ်เสียอินทรีย์จินซอสัจยุตเนี่ยนี่ลุโลติနေတယ်อดีตเนาะสัจยุตเนี่ยลุโลติနေတယ်อดีตမျိုးအဲ့ဒီတော့สัจยุตဟာလူလားလို့ဆိုရင်လူမဟုတ်ဘူးအဲ့ဒီတိုင်းပဲဘုန်းကြီးတို့တွေဟာဒီอดีตတွေရှိနေတာတတော်ဟာမဟုတ်ဘူးလို့တွေးလို့ရတယ်အကြောင်းเนี่ยအကျိုးပေါင်းဆက်လိုက်လို့ဖြစ်လာတဲ့ရလတ်တစ်ခုများသာဖြစ်တယ်အကြောင်းမရှိရင်မဖြစ်ဘူး ကဲလူလဲရှိတယ်ကျမကြီးလဲကောင်းတယ်တရားနာခြင်းနဲ့စိတ်မရှင်ရောက်မလားရောက်ဘူးเนาะဒီစိတ်တစ်ခုဟာလဲအကြောင်းတစ်ခုပဲဒါဖြင့်တရားနာခြင်းနဲ့တော့စိတ်တော့ရှိတယ်လူကပါရလိုက်ဖြစ်နေတယ်လေးဖြတ်ထားတယ်လာလို့ရမရဘူးသွားစရာလားစရာစီးစရာကာရင်မရှိဘူးဆိုတယ်လာလို့မရဘူးအဲ့တော့ ကြည့်လိုက်မဲ့ဆိုလို့ရှိရင်အကြောင်းပေါ်မှာမိတဲ့အကျိုးတရားရဲ့ဖြစ်မှုသာရှိတယ်အဲ့ဒီလိုခန္ဓာ၅ပါးဟာခန္ဓာ၅ပါးသာဖြစ်တယ်ခန္ဓာ၅ပါးဆိုတာ physical body ရုပ်ခန္ဓာအဲ့ဒီထဲမှာစိတ်ရဲ့ခန္ဓာချက်မှုဝေဒနာမှတ်သားမှုတင်ညာလှုပ်ဆော်ကြံစည်မှုသင်္ခါရအသိစိတ်ဝိညာဏအဲ့ဒါတွေပေါင်းလိုက်တာအဲ့ဒါတွေပေါင်းဆက်လာလို့လှုပ်ရှားလာတာဖြစ်တယ် တရားဝါဆိုတာမဟုတ်ဘူးငါလည်းမဟုတ်ဘူးငါဟာလည်းမဟုတ်ဘူးအကြောင်းကြောင့်ဖြစ်တာအကြောင်းမရှိဘဲနဲ့တခုမှမဖြစ်ဘူးလို့မြင်ရမှဖြစ်တယ်အဲ့ဒါလို့မမြင်မဲနဲ့ခန္ဓာ၅ပါးကိုငါလုံးတာငါတရားနာတာဆိုတဲ့အတွေ့တွေ့လိုက်ရင်တက္ကရာဒိဋ္ဌိလို့ခေါ်တယ်တဘောပေါက်တယ်နော်တက္ကရာဒိဋ္ဌိဆိုတာ တော့ဝါတိုင်းရှိနေတဲ့ယုတ်ဒီနန်တွေကိုငါလို့ထင်တာငါဟာလို့ထင်တာအဲ့ဒါတက္ကရာဒိဋ္ဌိလို့ခေါ်တယ်အဲ့ဒါကမှားနေတယ်အမြင်တစ်ခုပဲရိုဘော့ဆိုတဲ့စိတ်ကြီးကိုလူလို့ထင်နေတာမွေးတရံလှုပ်ထတာကိုမွေးစစ်လို့ထင်ပြီးတော့ကြောက်နေတယ်လို့ပဲနော်အဲ့ဒါလို့ဖြစ်နေတာစီလီကွန်ရုပ်ကို လူစစ်တင်ပြီးတော့တာယောက်တင်ဖြစ်နေတဲ့လူလိုပဲဖြစ်မယ်တကယ်အရလူမဟုတ်ဘူးလူမဟုတ်ဘဲနဲ့လှုပ်ပေနေတာတွေခုခေတ်ကပြောကြတယ်အများကြီးလေးစိတ်တဲ့သွားလိုက်လို့ရှိရင်ကိုနာနာရောက်တကားဖွင့်ပေးတယ်မဟုတ်လားဘသူကဖွင့်ပေးလဲလူမရှိဘူးနော်တကားဖွင့်ပေးတယ်လူမရှိဘူးကိုအပေါက်နာရောက်တာနဲ့တကားပွင့်သွားတယ်လူတွေကတော့ပြောတော့စဉ်းစားတတ်တာပေါ့မိလိုက်ပဲထွန်ပေးတယ် လူရောက်တော့ရင်မိရလင်းပဲလေဒီအဲ့လူမဟုတ်ဘူးအဲ့တိုင်းပဲဘုန်းကြီးတို့တွေကလူသက်ရှိတဲ့တော်တွေကိုကြည့်လိုက်ရင်အဲ့တိုင်းပဲလို့သတ်မှတ်တာ
အဲ့ဒီမှာငါဆိုတာလည်းမရှိဘူးငါဆိုတာလည်းမရှိဘူးဆိုတာအဲ့ဒါကိုပြောတယ်အဲ့ဒီလိုရှိတယ်လို့ထင်နေတယ်မှားရွေးနေတယ်အမြင်ကိုတက္ကရာဒိဋ္ဌိလို့ခေါ်တယ်နော်တက္ကရာဒိဋ္ဌိဆိုတာတစ်ခုရပြီနော်တက္ကရာဒိဋ္ဌိသီလပဒပရမတာဆိုတာမှားရွေးနေအလေးထားတစ်ခုလေ့ကျင့်ပြီးတော့တန်တရားဟောကလွတ်နိုင်တယ်လို့ယူဆတာဥပမာပဲခွေးဘွားရောက်မဲ့အာဟုသူတွေကိုခုကလေးကခွေးလို့နေလိုက်လို့ရှင်တွတ်သွားတယ်လို့ယူဆတယ်။နွားဖြစ်မဲ့အာဟုသူတွေကိုခုဘွားတွေကနွားလို့နေလိုက်မဲ့ဆိုရင်လွတ်တယ်လို့ယူဆတယ်။သီလပဒပရမတာသီလဆိုတာအလေးအကျင့်။အဲ့ဒီအလေးအကျင့်ကိုဝတ္တဆိုတာခိုင်းယူဆောက်တည်ပြီးတော့ကျင့်သုံးတာ။လွဲ့မာတဲ့အကျင့်အဲ့ဒီအကျင့်ဖြင့်အန္တရာဟုတ်ကလွတ်တယ်လို့ယုံကြည်တဲ့မာရွဲ့နဲ့အမြင်ကိုသီလဝတ္တပရမတ္တလို့ခေါ်တယ်။သီလဝတ္တသီလကနွားရဲ့အမှုအကျင့်ခွေးရဲ့အမှုအကျင့်အဲ့တော့နွားကဘလို့အမှုအကျင့်ရှိတာနွားဆိုတာလိဘထောက်သွားတယ်မျက်စာလို့ရှိရင်လက်နဲ့ယူစားတာမဟုတ်ဘူးခေါင်းကြီးငုတ်ပြီးတော့ပါးစပ်နဲ့ကိုက်စားနော်လူတွေနဲ့မတူတဲ့နွားရဲ့အမှုရာတွေများရှိအဲ့ဒီအမှုရာအတိုင်းလိုက်ပြီးတော့ကျင့်တာဒီလိုကျင့်လို့ရှိရင်နွားဘွားရောက်မဲ့အကုသိုလ်တွေကုန်တယ်ဆိုတဲ့ယူဆချက်နဲ့ကျင့်ခွေးကဘလို့နေလဲခွေးဆိုတဲ့အကောင်လည်းလေးပဲထောက်သွားတာအစားစားရင်လည်းပါးစပ်နဲ့ကိုက်ရက်စားတာမြေကြီးပေါ်မှာထားတာအစားတယ်နော်အဲ့တိုင်ပေါ့အဲ့လို့ရှိရင်လည်းခွေးခွေးလေးအိတ်တက်တယ်လမ်းပေးမှာအဲ့ဒီအမှုကျင့်တွေကိုတန်တရားဟောကလွတ်ကြောင်းဆိုပြီးလိုက်နာကျင့်တာကိုသီလပဒပရမတ္တလို့ခေါ်တယ်။အဲ့ဒီအယူဆရှိနေသမျှကလပတုံတန်တရားဟောကမလွတ်ဘူးလေ။ဒါဣဇ္ဇတတန်ရောစဉ်နဲ့ပါတဲ့တန်ရောစဉ်၅ပါးကိုပြောတာနောက်တစ်ခုဝိသိကိစ္စ။ဝိသိကိစ္စဆိုတာဖယံတရားတန်ကကိုကျင့်ရမယ်ကျင့်တရားနဲ့ပတ်သက်ပြီးတော့ဟုတ်ပါမလား။ဖះရှိတယ်ဆိုတာရောတကယ်ဟုတ်ကဲ့လားဖះဟောတဲ့တရားဆိုတာရောတကယ်ဟုတ်ကဲ့လားစသဖြင့်တန်တရားဝင်ပြီးတော့ခြေုံခြေုံဖြစ်နေတာဝိသိကိစ္စအဲ့ဒါနဲ့တန်ရောစဉ်တစ်ခုပဲအဲ့တော့ထပ်ပြောမယ်ဆိုရင်တက္ကရာဒိဋ္ဌိကတန်ရောစဉ်တစ်ခုသီလဝတ္တပရမတ္တကတန်ရောစဉ်တစ်ခုဝိသိကိစ္စကတန်ရောစဉ်တစ်ခုနော်အဲ့ဒီတန်ရောစဉ်၃ခုအဲ့ဒီတန်ရောစဉ်သုံးခုယင်းနဲ့မှရှိနေသမျှကလပတုံနော်သူကကောင်းကင်ဘုံကိုတက်မယ်ဆိုလို့ရှိရင်ကောင်းကင်ဘုံတက်သွားလို့ရှိရင်သူကတာမြစ်တယ်မသွားနဲ့နော်မသွားနဲ့ခိသန္တန်ဒီဝရေဒီဣဇ္ဇတတန်ရောစဉ်ဖြစ်ဖို့လူဘုံကလွယ်ပြီးဘယ်မှမသွားချင်ဘူးဆိုတဲ့စိတ်ပေါ်နေတာသူတို့ကတားတာခိသန္တန်သွားမယ်လို့လို့ရှိရင်လေနိဝရဏတိသူတို့ကတားမြင်လိုက်တာမသွားတော့ဘူးကိုယ်ဘုံတော့ကောင်းတယ်မထင်ဘူးခတံပတိအာနန္ဒီအေးကိုယ်လူယုံပြီးတော့ထွက်သွားလို့ကောင်းငင်ဘုံရောက်သွားတယ်ဗြဟ္မဘုံရောက်သွားရင်လည်းပြန်လာခဲ့ဆိုခေါ်တယ်မန္တလေးသားကမန္တလေးပြန်ချေကြတယ်နော်အကောင်ဆုံးနေရာရွေးလိုက်ရင်ကိုမန္တလေးပဲအကောင်ဆုံးထင်တာမြန်မာသူပြောရလဲကိုမြန်မာပြည်အကောင်ဆုံးလို့ပဲထင်တာအဲ့ဒါဒီတန်ရောစင်တွေကပြန်ပြီးတော့ကိုပြန်ဆွဲယူတာအဲ့တော့အခုမှတ်ထားဖို့ရတက္ကရာဒိဋ္ဌိကတန်ရောစင်တစ်ခုနော်သီလပဒပရမတ္တကတန်ရောစင်တစ်ခုဝိသိကိစ္စကတန်ရောစင်တစ်ခုအဲ့ဒီတန်ရောစင်ဒီတခြားထွက်သွားဖို့ထွက်သွားမယ်ဆိုရင်ဒါမြစ်တယ်မသွားနဲ့ရောက်သွားပြန်လည်းပြန်ခေါ်တယ်အဲ့ဒါကြောင့်မလို့ဥပမာပေးထားတာရှိတယ်လူတယောက်ဟာကောင်းငင်မို့တက်မယ်ဆိုရင်ခြေတော်မှာခြေထားတာကြိုးငါးချောင်းရှိတယ်အပေါ်တက်ရင်ဆွဲချတယ်ကြိုးငါးချောင်းခေါင်းမှာခြေထားတာကြိုးငါးချောင်းခြေတော်မှာခြေထားတာကြိုးငါးချောင်းအဲ့ဒါကိုတန်ရောစဉ်10မျိုးလို့ခေါ်တာနော်အခုဟာကိုဣဇ္ဇတတန်ရောစဉ်ဆိုတာအခုပြောတာသုံးခုပြောပြီးသွားပြီနော်နောက်တစ်ခုကြံသေးတယ်နောက်တစ်ခုကပါကမ္မစ္ဆန္ဒကမ္မဆိုတာ
Luchin saya, nite saya, ayo ni ukama lu kore. Kenal je lai ni, luria pare luchin ni jaram, pema pio ni jaram. Jadi kak cibiro, saya ayo mama pio re, naga natau biro, adang ayo mama pio re, nakau ni nansuare, mujai ni nabo mama pio re, layane yada kare yada mama pio re. Hola, dah jenjuk jauh lagi sih. Mesti nana leya kaya ne, sen dah naya dah ti dui sure. Kamari bawa luria pione cara. Cuma tu nai mu, era we loga ma pione alutin. Airo sen dah cila sih. Aye tau dah juga pe ayu ma pione alutin lah. Rata ayo mama piora tua. Ayah kredit mian-mianen nilai anusin. Ayah kaya tak mesti ulu piora. Kurang tau mesti bu. Tau pura luri roti. Ayo, ayah tak mesti benda bapak lu suai. No suai je ada kursi. Kono sahure. Selele tak tau bu. Suai rade ayah itu piora. No. Ayo. Kau ni biasa, macam kau ni biasa cai lalu lalu cara baru dia. No, ini cai dia, yari uka malu kor. Ku cai lalu lalu dah. Ku cai dah apa hari donse? Biasa ni miare, labare, senayu. Nane cayaare, tayaare, tan. Nakau ni nansuare, mui cai ni. Nanti boleh kau mah biasa ni tahu ni dah, arah ni betahu ni dah, vali. Amui cai ni cuda sahaja nyaiwe. Pususu ngaruh baru rata. Layane tidu ya de haga. Duda ingat sama sahwe bini najau. Sama sahwe bini najau. Abosu ngaruh cumi cai ni we. Koi ceda le macai tiu. Pesa ingat cebiu kau ni. Padme ingat kau ni. Senja cibo. Aku malih masih sebab internet nak sih ni, no, tapi internet ni lebih nak, biasa sih ni. Ada lu pida baca nasi, ada ku cai dek, cai lu pida. Ada kama sura, nida saya, si tema kanza saya ku cai nida ya. Ayo mu kama lu kore, eri kama poma sanda. Nite deh sanda sendiri. Era kata orang tak kupsi dah. Siapa tuan naik mu era? Duri apa nasi kopi saya tuan Thailand ni. Siapa tuan naik mu ni? Mana ayah Thailand kopi tahu apa tercua jengal ni. Ero duri duri nama duri fuko. Ero Era u kami sana lu kor, biasa ayo ngadabe. Era lewet tayo sen dekui, nau dekui piabara. Luriha lu macamin, sejak mana macam mana sejari, macam mana surah ini Malaysia. Toda lu le korre piabara lu le korre, no? Macam mana pusure si ni le mera. Jinna tak si dulu, macam mana pusing si? Alu macam keliring mura, alu macam alu mura. Sekau tak alu macam alu. Tiaw ni tiaw abiyom tapi jam sita alu macam. Hello jawara. Ini jam sita lucia lah. Siapa mau? No, alu macam sita mera. Era jawara alu kor. Alu jaya, kami sanda. Alu majaya, piabara. Ini om piuja biro. Bida suboa turunya le. Sabar maro, kami sanda. Nampain jaro dia ni dia alu jau piabara. Piabara sih do pajar. Kue jaya, piase jaya. Era beri, no? Era detanya sih me. Era pula itu detanya sih me nak kupsi tak. Aku tak kaya dedi tidak pada pramata usikesa kami sanda jabara. Eri tanya orang itu isadat tanya orang itu korai.
อิสระสระกามภูเนี่ยปฏิเสธตายเอาซะเนี่ยไอ้นี่มานี่กามิสันดาเนี่ยปะบาระอลูจาจินเนี่ยไม่จาจินโลภะเนี่ยโทสะทีนี้คู่ก็ไม่แพ้ไหนรู้สิกองเก็บบ่ตั๋วละไม่เอาจะมาไม่ผิดพูดรู้เปล่าเนาะกองเก็บบ่ไม่อยากพูกามิสันน่ะสิณีตะเหมะก็ละบ่รู้กองเก็บบ่ไม่อยากพูกองเก็บบ่อยากอ๋อตูรู้กูตมะปะเนี่ย ตมุสันเตยะเนี่ยตมะดิเตยะเนี่ยวิคัมปนะปะหะเนี่ยต้นละเผชาไหนรู้สิคิดกันน่ะก็ยอมมั้ยได้ไปเปลี่ยนสวยขอเลยนะตัวเอาเด็กปยาบาตะโตตะผิดนี่แหละปกติเดียวอ่ะแหละจะมาบ่ไม่ยอมไหนมึงเออแล้วกู ตบะปะเนี่ยเปลี่ยนพี่တော့เผชาฐานไหนมาจောက်ไหนเด้เออတော့ดิตันยောสิงห์5บาโกอิสัตตตันยောสิงห์ก็ขอเลยไอ้ดิอิสัตตตันยောสิงห์ชื่อเดปกโกเนี่ยเป็นปกโกนี่แหละนัมเบอร์1ปุถุสิงห์นัมเบอร์2ก็ตอดาบาตะกะราคะเนาะตอดาบาตะกะราคะ ไอ้ปกโกเนี่ยพุทธเถรเนี่ยก็อภิเษกตอดาบันဖြစ်နေပဲဒီတန်ရောစင်းရှိနေတယ်မကင်းနိုင်ဘူးတက္ကရာကံဖြစ်နေတယ်ဒီတန်ရောစင်းဒီမကင်းဘူးဒါကြောင့်မို့လို့အဲ့ဒီပုဂ္ဂိုလ်တွေဟာလူပြေကိုပြန်ပြန်လာတာဟာဒီကာမပုဂ္ဂိုလ်ပြန်ပြန်လာတာဟာဣဇဒတန်ရောစင်ကြောင့်ပဲတို့အဲ့ဒါကိုတဏှာဖြစ်ပြောရင်ဩရံပါကိယတန်ရောစင်ကိုခေါ်တယ် အောက်ကိုဆွဲတဲ့တန်ရစဉ်ခြေတော်မှာချီထားတဲ့ကျိုးကားကြောင့်လို့ပြောတယ်။ကောင်းကင်ဘုံတက်သွားပြမဖြစ်ပြန်ဆွဲချမ်းနော်ပုရုဇေပုဂ္ဂိုလ်တွေကပြမဖြစ်တော့တဝင်းဝင်းဝက်ဆက်ခြင်းမှာတရှုပ်ရှုပ်ဆိုတဲ့စကားလို့ပဲပြမဖြစ်တဲ့အခါဖြစ်တယ်ဝက်ဖြစ်တဲ့အခါဖြစ်တယ်ဒီလိုပြောတာနော်ပြန်လာတာပဲအဲ့ဒီပြန်လာတာဘသူကြောင့်လို့ဆိုရင်ခုပြောတဲ့တန်ရစဉ်ကြောင့်သူတို့
จูชีทาชีเราไม่ชีทาเลยจูจูชีเราเราตัวเราอย่างไม่ดูตัวเราเปลี่ยนสวยชาเลยนะเปลี่ยนยาวแล้วเลยแกเอร่าอุบมาได้คืนนี้เนี่ยเปลี่ยนไม่สุดเลยเนาะหุ่ยตาขาตัวดับไปอันนั้นไปงานเลยตัวดับไปแต่จะไม่ยินเลยตัวดับไปแต่จะไม่ยินเลยตัวดับไปดีเปรมิตาระไม่ยินอะไรตัวดับไปเสียวิตาขาจารอตุกะอิสระตายอสิสีนี้ต่อเลยเว้ยตุจารอพงศ์เซนสันพิบิโรเทพตัวเราเอาไปมาลาเราเราวิตาขาไปเรามาพิจารณามาพูเทพตัวเราวิตาขาไปบุญยาวนี่เราสุนิมานารดีอากูยาวนับปีมายาวเนี่ยเอริยานี่พิโรตุเทพตัวเรามาพิจารณาอันนั้นเราอินทร์ที่รู้เลยพระองค์เจ้าสุพยามลาวพยามลาวแต่ชูตัวดับอันจารอพยามลาเลยแต่จะไม่ยิ่งสุพยามลาวไหมที่พยามยาวลาวไหมกามาปูกามาปูเบียร์นะพยามลาวไหมแต่กระไรกันเชื่อดูเสียงเนี่ยกามาปูนะครับพยามลาได้ตีเลยแต่การรังกับมีสุเรติเวกวันจะเชื่อมพยามลาเรื่องลุสุเรติเวไหมเออตัวดับอันเลยอิสระตาเสียงอากูมาเกณฑ์เดียวเกณฑ์เราเกณฑ์มีตัวได้บางจารอแต่กายะใจที่ตีละวันพระมาตาวิสิกิสาสุเรไอตาเจดีโรเกณฑ์ตัวนี้ท้าวิเมลุกามิสันนันเจ้าวาราชินีดีถ้าจะพูดชุดตัวได้บางลูกผิวพยานละแม่ถ้าอิสระตั้งเจนสิเรปกุลที่ได้เมลพยานยาวละจ้าเลยเนาะเนาะจ้าถ้าฉันได้รับรางถ้าอุศน์ขอเลยนั่นเองก็ไปให้ได้ตั้งเส้นสระก้องเงินบ่มสุเรรูปบ่มอรูปบ่มบ่มบ่เวตั้งเส้นสิเรปกุกุเลยไปให้ได้ตั้งเส้นสระที่อุปยามันละเรา
เนาะไอ้ตันยอสินนี่တော့ยีด้วยไม่เปล่าတော့ตัวรูปราคะอรูปราคะรูปบ่มาตรัสได้ตันยอสินอรูปบ่มาตรัสได้ตันยอสินเนาะพี่တော့มานะเยอุทิสสะเยอเวสสะเยไอ้งากูก็ไผ่ดาตันยอสินนึกขอเลยเนาะเออดีมาတော့อิสสะตันยอสินก็ไปดีกาถามเยอะสิทธาริบุตรนะ เออเบหิดาตันยอสินชื่อเนี่ยปกโกสาบลุปกโกเนี่ยคนน่ะก็วิตักขาวิตักขารู้จ้ะรอที่อุปญัณมามาหอบปุญญะเบหิดาตันยอสินสร้ารูปะปุญอรูปะปุญตะสินเนี่ยตะสินเมนตัวได้ปุญนี่พอมาตัวตะชู่อริยะปกโกเนี่ยปุญสินซาอัตถะเปตตัวได้ออกเปียมะเลยรอ ไอ้ปกุญญูริကိုยี้ညွှန်းน่ะအဲ့ဒါဘေဒတန်ရောစင်ဆိုတာရူပဘုံအရူပဘုံမှာတန်ရောစင်ရှိတဲ့ပုဂ္ဂိုလ်လို့သူတို့ဆိုလို့နေเนาะတန်ရောစင်ရှိတယ်အဲ့တော့သောတပန်တဂရကံတချို့ကပြန်မလာဘူးအဲ့ဒါကတခုအဲ့ဒီသောတပန်တဂရကံကဝိပဿနာတရားကိုဆက်အားထုတ်တယ် วิปัตตนาเตยาโหเสอาทุฏเฐะขาจรอนาคันติဖြစ်တယ်เนาะอนาคติกุมะเมติวิตักขะรู้ဆိုလို့ရှိရင်นิพพานတ္တတိပုံအဲ့ဒီကနေပြီးတော့တရားအထုတ်လိုက်လို့ရှိရင်သူကသောတဝတ္တပုံအနာဂတ်ဖြစ်ပြီးတော့သောတဝတ္တပုံရောက်သွားမယ်သောတဝတ္တပုံမှာပုံစံစံပြီးတော့ဒီအောင်ပြန်မလာတော့ဘူးတခြင်းเนาะပြန်မလာဘူးဆိုတဲ့အတိပဲက อเลมลาราอุเปียวราหมอบผู้บวชตะคุถับพี่รอลูละผิดมาบ่ฮู้ไหนก็จะอยากพี่ปะปาพี่รอต่ออเลรอละจินลามาบ่ไหนก็จะอยากนี่ได้ปู่กว่าตลอดดีมาสัตตะตองนี่บ่มีสิรออุอะลูเปียวราเนาะเอออุตักขารู้ว่าอเลรอละจินลาเมบวชอันนี้เนี่ยดิบาเปียไม่ใช่มาบ่ฮู้กามาบ่เปียไม่ใช่มาบ่ฮู้ถ้าจังหมด သူတို့ကိုဗိဓာတန်ရောစင်ရှိတဲ့ပုဂ္ဂိုလ်လို့ပဲခေါ်လိုက်တယ်เนาะအော်ကနေ့ခေတ်လူတွေလည်းရှိတာပဲလေကိုယ်နိုင်ငံတန်ရောစင်ပြတ်ပြီးတော့တသက်လုံးနိုင်ငံညာနေသွားတဲ့ပုဂ္ဂိုလ်မျိုးပေါ့ပြောမယ်ဆိုရင်ဒါနားလဲအောင်ပြောပြတာပါเนาะနောက်တစ်ခုကတချို့ပုဂ္ဂိုလ်တွေကြတော့သူက သမဘတ်တိရပြီးတော့ငြိမ့်တဲ့အေဂျင့်နဲ့စာပေညင်တွေနဲ့ရပြီးတော့ပြမပြေထိရောက်သွားတယ်။တော့ဝိသကာရုစရာပြမပြေမရောက်ဘူးလေ။နတ်ပြေမှာပဲရှိသေးတာပေါ့။အနာရဝိတ္ထေကြီးကတုတ်တိတာနတ်ပြေမှာရှိတယ်။သူတို့လည်းပြမလာဘူး။တချို့ပုဂ္ဂိုလ်ကြတော့ဗေဒတန်အစဉ်ရှိတဲ့တချို့ပုဂ္ဂိုလ်ကြတော့ပြမဖြစ်သွားတယ်။ပြမဖြစ်သွားပြီးတော့သူကသောတာပန် ပြမတဂရကံပြမဖြစ်သည့်အတွက်ကြောင့်ပြန်မလာတော့ဘူးအရိယပုဂ္ဂိုလ်ရပြန်ပြီးတော့အနိုင်ကိုဘယ်တော့မှဆင်မဆင်တော့ဖြစ်ပေသွားတော့တာအဲ့ဒီပုဂ္ဂိုလ်တွေကိုလည်းပဲဒါအနာကံလို့ပြောတာပဲပြန်မလာတဲ့ပုဂ္ဂိုလ်ပေါ့နော်အဲ့ဒါကြောင့်မို့ဘေးဒါတန်ရောစင်နဲ့ပတ်သက်ပြီးတော့ရူပဘုံအရူပဘုံမှာတန်ရောစင်ရှိတဲ့ပုဂ္ဂိုလ်ကိုခွဲလိုက်မယ်ဆိုလို့ရှိရင်သောတာပန်တဂရကံပြန်မလ
ตะกระกันชื่อเนี่ยเปลี่ยนมะล่ะเตตอดะวะตะกระกันชื่อเนี่ยอนาคันขึ้นเนาะเปรมะเปลี่ยนมะล่ะอนาคันสุราจะเปลี่ยนล่ะอยู่ทุ่งซะไม่ชื่อหรอกตุ่นําแม่โกอ่ะอนาคามีนอนรีตันนานอนรีตันนาซะเปรมะเปลี่ยนมะล่ะเนาะลูกพี่กูตริติกูเปรมะเปลี่ยนมะล่ะพะยาบุรอละเจนนํามาป้อ ที่มาเปลี่ยนไปแล้วปริตรีปณีรอกูก็บอกเลยไอ้ปกโกนี่กูไปหาตันเอาเสร็จแล้วขอเลยชินตรีพุทธะขอได้นี่คือไปขอเลยเนาะอิสัตตะตันเอริมาตนะวันปกโกเยตะกระกันปกโกเยวิปัตตนาอดีเนตโตปวนัญญีวะนิพพิทายะวิรากายะนิโรธายะปฏิปันโน รูปบวชอรูปบวชบวชบวชปุมาญิโตกามนัญญีวะคนน่ะပြောတယ်นิเทศยากามกุอายุนี่เนาะเซนเซอร์เพลชอ่ะလို့ခေါ်တယ်နှ
ยศินเนี่ยเมียได้อศีลน้าเนี่ยน้าถอยได้อตันนักเข้าเนี่ยนั่งชื่ออะไรนั่งเลี้ยเนี่ยยาตาขาได้ยาตาขณะกูเนี่ยที่ด้วยอะไรที่ด้วยที่ด้วยสอดจะชาวเยอรมันเอาผู้เอาคู่ปูนี่ได้หมดละปูนี่ได้ไม่ใจผู้หมดละชาดองนี่ขาเลยโดนอิมตัวละอะไรที่ด้วยไปที่ด้วยสอดเสียเสียไม่หมดละ จันยามานี่เด้อสิทายาละบาตรโยอีไม่ใจผู้นี้อีสะเสลิสุใจเด้อเลยเอ้อน่ะอยู่เปียวล่ะอธิด้วยสว่าอ๋ออริยะสาอ้ายโยอริอริปอมาตายาเด้อโลภะกามสรณนคุชิเด้อปิสิวุฑุอายุงูเลกามาลุขอเด้อเอ้อน่ะกูตายาตะเด้อคิริตาตัณหากูเลกามาลุขอเด้อ เปย์อามากะคนนั้นนิเทศอายุนี้ก็ปล่อยเปย์อามาโมหุเนี่ยเทศอายุนี้ผมมาตรวจตาเด็กกามิสันดาตนาอุเบเปย์เนาะตนาอุเบสวามาพี่เด็กเอรีตนาโกยิ่งอีบุยิ่งอีสิบุตรวจเช่นวิปัตนาเดียร์อัดเลยเราวิปัตนาเดียร์อัดเลยสับปลุกอัดเลยกามกุญย์เอพิคุสเซนจิ สุวาสุเมื่อสิ้นเนี่ยเส้นอายุสูงด้วยเลยเมื่อสิ้นอะไรก็เอาเนี่ยเส้นอายุงานลาวิโรเทียนหัดเทียนอะไรเด็กก็จะรู้เมื่อสิ้นเสียพิลาเลยเมื่อสิ้นเนี่ยดูเรื่องว่าพัฒนาสุดเลยอายุเนี่ยสะดวกมุพิลาเลยสะดวกมุพิลาเราสิกขันจะเจ็บพิลาเลยเมื่อเนี่ยอายุประมาณสิกขันจะเจ็บสุราบารุกูเนี่ยเส้นบีทุกข์ กูมีอะไรอะไรหากาสิไม่เปียร์อะไรสิ่งทุกข์คอมฟอร์ทิเบิลเนาะมีสิ่งใดบางอย่างนะสิ่งใดบางอย่างนะสิ่งใดสิ่งใดบางอย่างนะกูใจถ้าบางอย่างนะสิ่งใดกูไม่ใจถ้าบางอย่างนะสิ่งใดอันนั้นเนี่ยทุกอย่างกูใจเดียดตั้งใจสิ่งกับสิ่งใดกูไม่ใจเดียดตั้งใจสิ่งกับสิ่งใดเป็นอะไรเราบอกเราตลอดไปว่า นักเขาเงาหนังอะไรเฮ้ยปุ๊บสอนนั่งไรจ้าไม่ใจจ้าตัวละฮัดีนั่นเนี่ยมุ่ยไรจ้าดิปันเนี่ยมุ่ยไรจ้าใจตัวจังโลบะถ้าเส้นเส้นนี้เป็นยังสบายหัวละดูดิบ้างสาดเอากระเล็ดทูดูเอ้กูใจเดชสาสารีเส้นโลบะไม่ใจเดชสาสารีโลบะสั่งเจน่าตัวละลูกขอละหูเสียสูบีจ้องเสียมียงเสียเบี้ยวมาตัวละเสด็จมาหูกูเสียเดมันสั่ง อนุโรธาวิโรธาอนุโรธาสุราพิบาปีราวิโรธาสุราเกิดสิบเจ็ดสิเดมาสั่งยังไม่เจ็ดเนาะโลบานิโรธาสาระเปล่าที่ด้วยอะไรทูดูเวยาดาอะไรทูดูเวที่ด้วยอะไรทูดูเวโลบาเปล่าอะไรโรธาเปล่าอะไรเอริลูเปล่าอุสเซนดาปีราวิปัตนาเดียอัตโตเดคามาเป็นอัตโตตรงอะไรเดียวเจนเจนอยู่ในพิอามิสุย เมื่อสิ่งอะไรก้าวเนี่ยเมื่อสิ่งเปลี่ยนเนี่ยเราไม่เอาเมื่อสิ่งอะไรก้าวเนี่ยเส้นอายุอะไรเมื่อสิ่งมาละเทียนหาเดอาจารย์นักวิชาการเนาะเมื่อสิ่งก้าวเย็นเส้นอายุเทียนหาเช่นที่นักบุญบอกเลยจ้าเนี่ยเมื่อที่สิ่งที่เท่าว่า attention อะไรบาดีเนาะแต่ช่วงตัวเดิมเทหัวเลยตัวเดิมตัวเราเนี่ยไม่เอามาหัวอะไรอ่ะ แต่ดีทามีอะไรเสียดีเลยไอ้ดอกยังเสียอะไรก้าวเนี่ยเสียอายุอะไรท่านเนี่ยกูอะไรแต่ดีผิวไรเด้ยังดีเสียดีปอลาเร่ยังดีเสียเนี่ยดูพัฒนาสระปอลาเร่ยังดีเสียเนี่ยดูสิขันตาเจ้าสระปอลาเร่แกเอรีเฉดีฮะยังดีเสียกับดูจอมเชิดกันจอมเชิดกันก็ปีระมีอะไรเลยมั่วกูตัวกันปีระกันใจอยู่ดูคอย เอริกรรมสายอยู่มาละเทนเนี่ยเส้นอายุงั้นสะดุดสายอยู่กันเสือดูอาระจองลีว่าจองเชิดเนาะเอริจองลีมิวจองเชิดเทนชาละเอริโชยุชินใจเลยเดียกมาตามบ่อละสีดีละเนี่ยดูดูเอซีเนี่ยดูเนี่ยดูเลยเดียกมาคนนั้นเขาลงนั่นเนี่ยจ้าเลยเดียกมาละดีเดือดเลยนะคุปองเลยมาดีตามบ่อละไอ้ดอกเมื่อสีเดียมาดีเมื่อที่สีสีนี่ละไม่ใช่ถูกเทมาสีละ
ဆင်းရဲရုံနဲ့မှရှိလားမရှိဘူးတိုက်လိုက်လို့ပေါ်လာတာနှစ်ခုစလုံးဟာအကြောင်းကြောင့်ဖြစ်တာမျက်စိကလည်းရုပ်တရားအဆင်းအယုံကလည်းရုပ်တရားအဲ့ဒီနှစ်ခုစုံလိုက်လို့ဖြစ်လာတဲ့မြင်သိစိတ်ကြတော့နတ်တရားသူနဲ့အတူပါလာတဲ့ဖတ်တာထိတွေ့မှုဆိုတာနတ်တရားစိတ်ခံစားမှုဆိုတာနတ်တရားဟောကြည့်လိုက်ရင်ယုံနဲ့နဲ့မျိုးတွေပဲ အဲ့ဒီတဲမဲ့ဒီလိုအကြောင်းလေးရှိတဲ့တဲမဲ့မျက်စိပြတ်နေရင်လည်းမြင်သိစိတ်ဆိုတာမဖြစ်ဘူးမျက်စိတော့ကောင်းတဲ့အဆင်အယုံမထင်ဘူးဆိုရင်လည်းမြင်သိစိတ်မဖြစ်ဘူးအဲ့တော့သူဟာဆရာအကြောင်းတစ်ခုပေါ်မှာမိပြီးတော့နေရတာသူကသူရတည်နိုင်တာမဟုတ်ဘူးရတည်နိုင်တာအဲ့ဒါတို့သိလိုက်တာနဲ့တပြိုင်နက်တည်းဝိပဿနာလာကြောင့်မရောက်တော့မျက်စိကလည်းမမြဲဘူးမြင် အဆင်အယုံကလည်းမမြဲဘူးအဲ့ဒီမမြဲတဲ့အကြောင်းနှစ်ခုကိုဆွဲပြုတ်ပြီးတော့ဖြစ်ပေါ်လာတဲ့မြင်သိစိတ်ဆိုတာပဲမမြဲမလဲမြတ်စွာဘုရားကဘယ်လိုခေါ်တော့ဆိုအနိစ္စတံပူတံကုတောနိစ္စံဘောဣတ္တိမမြဲတဲ့မျက်စိမမြဲတဲ့အဆင်အယုံနှစ်ခုကိုအကြောင်းပြုတ်ပြီးတော့ဖြစ်ပေါ်လာရတဲ့မြင်သိစိတ်လည်းဘယ်လိုလုပ်မြဲမလဲအမိကလည်းသိတတ်တယ်အဖေကလည်းသိတတ်တယ် အေးတဲ့အမိတည်တဲ့အဖေနဲ့ပေါင်းဆက်ပြီးတော့မွေးလာတဲ့ကိုယ်ကဘယ်လိုလုပ်ပြီးတော့မသိပဲရှိမလဲဒီလိုဆုံးလို့ရမယ်ဟုတ်လားအကြောင်းတရားကမမြဲဘူးဆိုရင်သူကြောင့်ဖြစ်လာတဲ့အကျိုးတရားဘယ်လိုလုပ်မြဲမလဲအကြောင်းတရားကမှဒုက္ခဆိုရင်သူကြောင့်ဖြစ်လာတဲ့ဟာဘယ်လိုလုပ်ဒုက္ခဖြစ်မလဲအကြောင်းတရားကမှအနတ္တဆိုရင်သူကြောင့်ဖြစ်လာတဲ့အကျိုးတရားဒီဘယ်လိုလုပ်အတ္တဖြစ်မလ
ဒီဝိပဿနာတရားကိုခေါ်တာအကျဉ်းလေးပဲခေါ်တာ။ရှင်ဟန်နေရတော့နားလေတယ်လေအကျေပြောစရာမလိုဘူး။သူတို့အကျဉ်းနေတာကိုအဲ့ဒါကိုခေါ်တာ။တောကမနံကြီးဝနိရောဓာယ။နော်နိဗ္ဗိဒာယနိရောဓာယနိဗ္ဗာနာယ။အဲ့ဒီကာမဆိုတဲ့ ဒုဂျင်တမေတ္တဟာရီကိုပြောင်းအောင်ခုလိုဝိပဿနာတရားထောက်တာပါတဲ့ပဋိပန္နောဟောတိအဲ့တော့ဘသူ့အတွက်ဟောလိုက်တာတော့သောတာပန်တဂရကနေအတွက်အနာဂတ်ဖြစ်ဖို့လာရောက်ပေးလိုက်တာအဲ့ဒီကာမအာယုန်ကိုစွန့်လွတ်နိုင်ဖို့လာရောက်ပေးတာထို့တူပဲဘဝနာယေဝနိဗ္ဗိဒါယရူပဘုံအရူပဘုံဆိုတဲ့ပြမဘုံတွေကတဏ္ဍရှိတယ်ကဘာချီပြီးတော့အသက်ရှိတယ်ဒါပေမဲ့လို့ သိဆုံးညမှာပဲဆုံးသတ်မယ်ဘဝနောက်ဆုံးဆုံးသတ်မယ်အဲ့ဒါကိုသိရင်ဒီဘဝဟာလည်းပဲမြဲတာမဟုတ်သည့်အတွက်ကြောင့်မမြဲတဲ့ဘဝပေါ်မှာညှိဝေလာဥပဒနာတရားအထုတ်ကိုပေးတာနောက်တစ်ခုကနော်ကာမရိပေါ်မှာညှိဝေဖို့ဘဝအပေါ်မှာညှိဝေဖို့တွေ့တာမှုဆိုတဲ့တဏှာကုန်မှုတမ်းမဲ့မှုဆိုတဲ့လောဘကုန်မှုဝိပဒနာတရားအထုတ်ပါ အဲ့တော့တောတာပန်တဂရကံဒီကိုအနာဂံဖြစ်ဖို့လမ်းညွှန်ပေးတာပဲ။ရဟန္တာဖြစ်တဲ့တောတာအနာဂံဖြစ်သွားတဲ့ပုဂ္ဂိုလ်ကြတော့လောဘခရယာလောဘကုန်မှုတွေ့ခြင်းမှာလို့ဆိုပြီးတော့အနာဂံအတွက်လည်းဝိပဿနာတရားဟောတာပဲ။အဲ့တော့ဒီဝိပဿနာကျင့်စဉ်ကျင့်ခြင်းအပြင်လောဘလည်းကုန်သွားမယ်ဒေါသလည်းကုန်မယ်ကာမပေါ်မှာတွေ့တာမှုလည်းကုန်သွားမယ်ဘဝပေါ်မှာတွေ့တာမှုတွေလည်းကုန်သွားမယ်။ အဲ့ဒီလိုတတ္တမှုကုံသွားတဲ့ပုဂ္ဂိုလ်တယောက်ဟာဘယ်တော့မှပြန်လာမှာမဟုတ်ဘူးဆိုပြီးပေးတဲ့တန်ရုံစင်ဆိုရဟနာဥရောမဟုတ်ဒီတုဒ္ဓမှာနော်တိခ္ခာပုဂ္ဂိုလ်နဲ့ပုထုဇဉ်ပုဂ္ဂိုလ်တွေအကြောင်းဟောတာအဲ့တော့မြတ်မာရိကလည်းအကြိုက်ပဲလေသူတို့တွေ့တာဝိပဿနာလမ်းကြောင်းကိုဖွင့်ပေးတာပဲအဲ့ဒီလိုရှင်သာရိပုတ္တရာကတန်ရုံစင်ရှိတဲ့ပုဂ္ဂိုလ်နှစ်ဦးကို အခုလိုခက်ကျင်းကျင်းလေးခေါ်လိုက်တဲ့အခါမှာတကူးကြီးတဲ့နတ်ပြမာတွေကမြတ်စွာဘုရားကိုသွားပင်ညာတယ်ရှင်ပြားတဲ့ရှင်သာရိပုတ္တရာကနော်ခရီးချီရှိတဲ့နတ်ပြမာတွေအလယ်မှာဒီတန်းစဉ်နှမျိုးကြောင့်ရှင်ပြီးတော့ဟောနေပါတယ်မြတ်စွာဘုရားကြွားရောက်ချီမြောက်ပါအောင်ပေးတတ်တွေကအလွန်ကိုများပါတယ် သာရုတ္တန်ကြီးကလည်းတကမ္ဘာလုံးဟိမ့်နေပါတယ်ရှင်ပြကြွားရောက်ချီမြောက်ပါဆိုမြတ်စွာဘုရားလိုက်လာခဲ့တယ်။နတ်တွေကလာပင်တယ်။
ကားနဲ့လာပင်တာမဟုတ်ဘူးတော်ကြတော့ဟွာလို့ဖြစ်နေနော်ဘုန်းကြီးတွေကတက္ကတယောက်ကရှောက်တာအရှင်ဘုရားတဲ့ဆွမ်းသာကြွားဦးတပည့်တော်မတူးလေးလွှတ်လိုက်ပါမယ်လို့ဆိုဘုန်းကြီးကမတူးမျောနေတာကားတော့ရောက်နေမတူးမလားသိဘူးဆိုခါနမဲအဲ့ဒါမျိုးလဲလွယ်နေတတ်တယ်အဲ့တော့မြတ်စွာဘုရားသွားပင်တာတော့ကားနဲ့ပင်တာမဟုတ်ဘူးမြတ်စွာဘုရားချက်ချင်းရောက်လာတာအဲ့ဒီအဝဲ ရောက်လာတဲ့အခါဖယားကြွာလာပြီဆိုလိုက်တာနဲ့ပြိဿကလှုပ်သွားတယ်အဲ့ဒီမှာမြတ်စွာဘုရားကဒီအကြောင်းကိုပြောပြတာပြိဿတည်းလွန်များလို့မြတ်စွာဘုရားဒီတရားပွဲကြွားရောက်ပြီးတော့ချီမြောင်းလို့ရှိရင်ပို့ပြီးတော့အကျိုးရှိလိမ့်မယ်လို့ဖယားပင့်ဖို့စိတ်ထားတူညီတဲ့နတ်မြတ်ပါတွေကိုတမဆိတ်တာလို့လည်းခေါ်တယ်စိတ်နှလုံးသားငြိမ်းချမ်းကြလို့လည်းတမဆိတ်တာလို့ခေါ်တယ် အဲ့ဒီပုဂ္ဂိုလ်တွေကလာပင့်တော့မြတ်စွာဘုရားကိုယ်တိုင်ကြွာလာတယ်ကြွာလာတော့ပိယိတကပို့ဝန်းတာတယ်စင်္သာရိပုတ္တရာတရားလည်းနာရတယ်ဖယားကိုယ်တိုင်လည်းကြွာလာတယ်ဆိုပိယိတကလုံးဝပြေဆုံးသွားအဲ့ဒီကမြတ်စွာဘုရားကအကျိုးအကြောင်းရှင်းပြပြီးတော့စင်္သာရိပုတ္တရာကိုပြောတော့ခုပိယိတတည်းတဲ့ခုနကပြောတဲ့အဖြာလေးလောက်ထောက်လောက်တဲ့နေရာလေးကွက်လက်ကလေးမှာတော့ 20 30 40 50 60 70 80 90 ဖြစ်ဖူးတဲ့ချောင်ချောင်ချီကြည့်ပဲတုံးနဲ့တူနဲ့တိုးခွက်ထားထိကြိုက်တာလည်းမရှိကြဘူးတဲ့။ဘာကြောင့်လဲ။စိတ်တက်ကိုကလွန်ငြိမ်းချမ်းနေတယ်။ငြိမ်းချမ်းတော့ငြိမ်သက်ကြတယ်။မငြိမ်းချမ်းရင်ခုနရံဖြစ်ဒီနာရံဖြစ်ဟုတ်တယ်မလား။တန်းစီတိုးနေလို့ရှိရင်တော့ကြကြတော့တယောက်နဲ့တယောက်တိုက်ကြခိုက်ကြဟုတ်လား။ဒါငါနေအာငါမထတာငါမတိုးနဲ့အရှမ်းဖြစ်ကြလေ။ စိတ်တက်ကမငြိမ်းချမ်းလို့ရှိရင်ညိတ်သက်မှာမဟုတ်ဘူးလှုပ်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 နေပဲနေပါပဲမငြိမ်းချမ်းလို့ရှိရင်ငြိမ်းချမ်းသွားပြီဆိုရင်ညိတ်သက်သွားပြီမငြိမ်းချမ်းစေတာတွေကဘာတွေလို့ဆိုလောဘတွေဒေါသတွေမောဟတွေမာနတွေအဲ့ဒါတွေကလောကကြီးကိုမငြိမ်းချမ်းစေတဲ့အရာတွေပဲဖြစ်တယ်အဲ့တော့မြတ်စွာဘုရားကအမတန်များတဲ့နတ်မြတ်ပါပရိသတ်ထဲမှာရှင်သာရိပုတ္တရာကိုဥတီပြောတာသာရိပုတ္တရာတဲ
ရှင်ကျန်တို့အမတ္တမဉာဏ်တက်ကြတယ်အဲ့ဒါကြောင့်မို့လို့ယသဗျာအနေနဲ့ခိုင်လိုင်းတစ်ခုပေးတယ်မင်းတို့ဒီတိုင်းဖြစ်အောင်ကျင့်ကြမဖြစ်သေးတဲ့ပုဂ္ဂိုလ်ဘာဖြစ်ရမလဲဆိုတတ္တမတိဟာတေတာရိပုတ္တာယုံတိခိတဗံငါပြောတဲ့အတိုင်းလိုင်းနာတဲ့နေဘယ်လိုလိုင်းနာမလဲဆိုရင် တန်တေန္ဒရိယပိုဟိတမတ္တန္တမနတာထို့တည်းဟာမျက်စိမှာလည်းပဲမငြိမ်မညာနေမဖြစ်စေနဲ့။နောက်မျက်စိနဲ့ပတ်သက်ပြီးမငြိမ်ညာမှုဆိုတာအာယုန်နေပေါ်မှာရောက်ရခတ်တာ။လောဘဖြစ်တာဒေါသဖြစ်တာ။မြင်တဲ့အာယုန်မှာလောဘဖြစ်ဒေါသဖြစ်ယံဖြစ်။နော်ကြားတဲ့အတ္တမှာလောဘဖြစ်ဒေါသဖြစ်ယံဖြစ်။ အနံ့ရတဲ့အပေါ်မှာဒေါသဖြစ်ဟိုအိမ်တောင်အိမ်ကတော့ဘာတော့ငွေကြေးတိတိကြော်နေတယ်ဆိုရံဖြစ်။မြောက်အိမ်ကငွေကြေးတိကြော်တယ်ဆိုရံဖြစ်။အနံ့နဲ့ပတ်သက်ရံဖြစ်တာလေ။အဲ့ဒီတို့ကိုမခန့်နိုင်တဲ့အရာဒါစင်ကာပူမှာဆိုရင်ဟောတယ်ပါ။သူရင်တိတောင်စားလို့မရဘူး။တလား။သူရင်တိစားရင်မောင်းထုတ်ခါတချို့တွေအဲ့ဒါလက်တွေ့မောင်းထုတ်ခါသူရင်တိစားရင်နံ့နဲ့လေ။ ထွင်းသည်စာရဲ့နံနဲ့အနံမခန့်တဲ့လူကပြောတာပဲအဲ့တော့အဲ့ဒီလူပေါ့ကာမဂုဏ်အာယုန်နဲ့ပတ်သက်ပြီးတော့မျက်စိနဲ့ပတ်သက်ပြီးတော့လည်းမငြိမ်ညာဘူးလောဘဖြစ်တယ်ဒေါသဖြစ်တယ်နားနဲ့အတန်ကြပြီးတော့လည်းမငြိမ်ညာဖြစ်တယ်နှာခေါင်းနဲ့အနံရပြီးတော့လည်းမငြိမ်ညာဖြစ်တယ်လျှာနဲ့အရသာခံပြီးတော့လည်းမငြိမ်ညာဖြစ်တယ်အထီးတွေနဲ့ပတ်သက်ပြီးတော့လည်းမငြိမ်ညာနေဖြစ်တယ် အဲ့ဒီမငြိမ်မကြမဖြစ်အောင်တို့တွေဟာငြိမ်ကြအောင်နေကြမယ်ငြိမ်သက်အောင်နေကြမယ်အဲ့ဒီတိုင်ဖြစ်အောင်လုပ်ပါအဲ့ဆိုပြတော့နော်မျက်စိနာနာလျာကာယနဲ့ပတ်သက်ပြီးတော့အဲ့ဒီပုံမှာငြိမ်ခုံရမဖြစ်ကြနဲ့ဒေါသမဖြစ်ကြနဲ့ကိလေသာတွေမဖြစ်စေနဲ့ငြိမ်ချအောင်နေငြိမ်ချလို့ရှိရင်အတ္တမကြတော့ငြိမ်သက်တယ်ဟုတ်တယ်မလား မငြိမ်ညာမှုဆိုအတန်ကကြာနေမှာပဲတုံ့လုံးတိုင်းတိုင်းအတန်နဲ့ကြာနေ
ညဉ့်ညံတဲ့စီမဆိုရင်တော့အတိအသမကြရဘူးမညဉ့်ညံတဲ့စီဆိုရင်အတန်ကြမှာဟိုအစ္စရိတော်ကြည့်လိုက်ပါလားခုဝုန်းတိုင်းနဲ့ဖြစ်မညဉ့်ညံလို့ရှင်အဲ့ဒါမညဉ့်တဲ့ဖူးနော်ခုတရားဝဲပါသမမကြဘူးညဉ့်ညဉ့်ကြနေတာအဲ့ဒါညဉ့်ကြတော့ညဉ့်တဲ့တယ်ရသော်ပြကအဲ့ဒါလေးကိုခေါ်လိုက်တာဒါဒီဗုဒ္ဓရာငါတို့ညဉ့်ကြတဲ့အိနေရှိအောင်ဒီမဲ့ညဉ့်ကြတဲ့စိတ် ညင်တဲ့စိတ်ရှိအောင်တို့တွေညင်ကြကြမယ်အဲ့ဒါကြမှာငါတို့ပြုတ်လိုက်တဲ့ကာယကံတွေကလည်းပဲညင်သက်မယ်ညင်ကြမယ်ဝစီကံတွေကလည်းပဲညင်သက်မယ်ညင်ကြမယ်မနောကံတွေကလည်းညင်သက်မယ်ညင်ကြမယ်ဟုတ်တယ်လေစိတ်ကမှမညင်သက်ရင်ဆဲတာပဲမဟုတ်လားလူတွေကာယကံလည်းမညင်သက်ဘူးဝစီကံလည်းမညင်သက်ဘူးမနောကံဆိုတော့မပြောနဲ့တော့ အဲ့ဒီမငြိမ်းချမ်းရင်မငြိမ်းသက်ဘူးဆိုတာကိုမြတ်စွာဘုရားကငြိမ်းချမ်းအောင်ကျင့်ကြပါလို့ဒီ message ကိုပေးတာပဲဖြစ်တယ်ဒီသုတ်တံဒါကြောင့်တရားချက်ခင်သူတော်စေပရိသတ်ပေါင်းတို့ရှင်သာရိပုတ္တရာရဲ့တရားပွဲကိုမြတ်စွာဘုရားကိုယ်တိုင်ကြွားရောက်ပြီးတော့တို့တဲ့တွေဟာမျက်စိနာနာလျာကာယဆိုတဲ့အိန္ဒြေတွေနဲ့ပတ်သက်လာပြီးတော့ငြိမ်းချမ်းအောင်ငြိမ်သက်အောင်ကျင့်ဆောင်ကြမယ် စိတ်ဓာတ်အနေနဲ့ပတ်သက်ပြီးတော့လေညင်ချအောင်ညင်သက်အောင်ကျင့်ဆောင်ကြမယ်အပြုမှုမှန်သမျှညင်သက်ညင်ချအောင်ညင်သက်အောင်ကြိုးစားကြမယ်ဆိုပြီးတော့ကျင့်ကြံကြိုးကိုအထောက်ကြပါလို့မြတ်စွာဘုရားကတိုက်တွန်းပြီးတော့ဒီသုတ္တံကိုဆုံးသတ်တာဖြစ်တယ်တရားချစ်ခင်သူတော်စေပရိသတ်ပေါင်းတို့မြတ်စွာဘုရားရဲ့အဆုံးအမသည်ညင်ချခြင်းနဲ့ညင်သက်ခြင်းကိုဖြစ်စေတတ်တဲ့အဆုံးအမဖြစ်လို့ ထိုတဲ့တွေဟာဖရာသားတော်သူကြီးတော်များဖြစ်တရားလျော်စွာညင်ကြံတဲ့စိတ်နဲ့ညင်သက်အောင်နေနိုင်အောင်ကျင့်ကြံအကျိုးကိုပွားများအားထုတ်နိုင်ကြပါစေကုန်သတည်း ယနေ့ညစင်ရင်ချင်းပပြုလို့အပ်သည့်မဟာကထိန်အလှူတော်အကျိုးဓမ္မသမင်တရားဝဲနှင့်ဆက်လင်း၍လူတန်းမှုကိစ္စများဆောင်ရွက်ခွင့်ပြုတော်မူပါဖျားဆရာတော်ဖျားကြီးထံအဆက်စွာလူတန်းနိုင်ရန်အတွက်ဆရာတော်ဖျားကြီးဤကပိယကာရကအဖြစ်ကိုချမ်းမြေအောင်မှဆောင်ရွက်ပေးပါယံပန်ကြားအပ်ပါれ ဆလဘီကိုအောင်းနိုင်မတ်ဖြူစင်အောင်၅နှစ်ပဲခွက်တဲ့နှင့်တတ်ထားဆံပွဲယုံမိသားစုတို့မှဓမ္မပူဇာ၁၀သိန်းလူတန်းပေးရန်ဖြစ်ပါတယ်ဆလဘီ
ဒီနေ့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 ဒ
ဆလဘီကွယ်လွန်သူမိခင်ကြီးဒေါ်တန်တန်ဆိုအားရည်စွေ၍တမီဒေါ်လွန်လင်းစောမှာကျေးဇူးတော်ရှင်ဗမာကကျုပ်ဆရာတော်ဘုရားကြီးဤကျွန်းကနုတ်ပေါင်းဓပ်ပုံ၁၀ပုံတို့အားလူတန်းပြန်ဖြစ်ပါတယ်။ ဆလဘီကိုဖြိုးနှင့်ညီမြမိသားစုတို့မှာကြောက်စင်းတို့ရုပ်ပွားတော်တစုနှင့်တကွာဖျားပလင်တို့အားလှူဒန်းပါれတာဓုအနုမောဒနာခေါ်ဆိုကြပါခမညာ ယနေ့ညတရားနာပိဋကတ်ပေါင်းသူတော်ကောင်းတို့၏အများပေါင်းစုလူသန်းဤဓမ္မပူဇာတိန်130,000 650 ကျေးဇူးရှင်ဆရာတော်ဖုရားယနေ့လူတန်းရပါသောကောင်းမှုအစုစုတို့အတွက်တရားအလှူရှင်များနှင့်တကွာတရားနာပိဋကတ်ပေါင်းသူတော်ကောင်းတို့နှင့်အတူ 39ဂုံသောလူနက်မြမဝေနေရတတ္တဝအပေါင်းတို့အားကုသိုလ်အမြကိုစီရရှိကြစေရန်အလို့ငါရေဆက်သွန်ချဝေမြလိုကြသည်ဖြစ်ပါ၍ရေဆက်ချတရားဟောကြားချီးမြှင့်တော်မူပါယံဘုရားတပည့်တော်ခြေတော်အစုံဥခ၍ ယုတိစွာလျှောက်ထားအပ်ပါသည်ဖုရားအလုံးစုံကြပါရှင်ဖုရားရှင်ဖုရားဘုရားတပည့်တော်တို့သည်ဓမ္မအသိဉာဏ်ဓမ္မအသိဉာဏ်ရရှိမှသာလျှင်ရရှိမှသာလျှင်နိဗ္ဗာန်ချမ်းသာကိုနိဗ္ဗာန်ချမ်းသာကိုရမောက်ပြုနိုင်ပါသောကြောင့်ရမောက်ပြုနိုင်ပါသောကြောင့်ဓမ္မအသိဉာဏ် ရရှိတဲ့ယံဓမ္မတပင်ရှင်ကျင်ပါပြုလို့ကြ၍အမတဒါနဓမ္မဒါနတရားအလှူတော်ကို
ပေးလူကြပါကုန်၏တရားတော်မြတ်ကိုတရားတော်မြတ်ကိုရုတိလေးမြတ်စွာမမတာတာအာယုန်ထားလျက်နာကြကြပါကုန်၏တရားတော်မြတ်ကိုတတပဝုထုအစွတ်လိုဖြင့်ပူဇော်ကြပါကုန်၏ယနေ့ယခုအထုပ်ပြုလုပ်ကြရသောဤကောင်းမှုဤကုသိုလ်စုစုသည်နိဗ္ဗာန်ချမ်းသာ၏အကြောင်းထောက်ပံဖြစ်ပါစေတည်းဤကောင်းမှုဤဖို့ပါကကိုအမိအဖာအဖို့အဖွာရှေမျိုးညာတိတော်အားကုသိုလ်အမြာဝေငှပါကုန်၏သာသနာတော်ဆောင်နှံလောကဆောင်နှံတို့အားကုသိုလ်အမြာဝေငှပါကုန်၏သုံးဆက်တပုံကျင့်နေကုန်သောလုံးစုံများစွာတတ္တဝါတို့သည်ကုသိုလ်အမြာကိုယ်စီရကြကုန်သည့်ဖြစ်၍ကိုယ်စိတ်နှဖျားချမ်းသာကြသည်ဖြစ်ကြပါစေကုန်သတည ရတော်ဘုရားကြီးအောင်သင်္ကန်းဆက်ကက်လူတမ်းမိအလူရှင်များခမညာရတော်ဘုရားကြီးပြန်ကြွရာရှောက်လန်းပြီးမှာစနေတကြရတော်ဘုရားကြီးအာကက်လူတန်းကြရန်ဖြစ်ပါတယ်ရှောက်လန်းပြီးမှာစနေတကြနေရာယူပြီးရတော်ဘုရားကြီးပြန်ကြွရာလမ်းတစ်လျှောက်မှာလူတန်းပေးရန်ဖြစ်ပါတယ်Thank you.
ပါစေ။နှလုံးစိတ်ဝမ်းညွန်ရင်ကြပါမုဒ္ဒရာဖြစ်ပါစေ။တတဝါများစွာတည်ရန်ကွာချမ်းသာကြပါ